So dinya ma chwa yezajila nagadi chan khanyi sanne 23 ka ni pyo 28 thi no chwa yin song phat si chin na phit de the phan thara phaya yi no gabat daw di nga si to yaw la ywe a chin lu da ne ye kala ywe le shi ywe khat thain daw bya de yu ba yon le pye cha bi hu idre la bi nai thong tat daw sagabong ga a be tho ni တို့ဖြစ်၍အရှင်ထာဝရဘုရား၏အမိန့်တော်ကိုစစ်ဆိုရမည်မှာထိုစကားပုံကိုငါပြောက်စေမည်နောက်တစ်ဖန်ဣတရေလအမျိုး၌မတုံးရချနေရကာလနီးပြီခတ်သိမ်းတော်ဗျာဒဲယူပါယုံလဲပြေဆုံးကြလိမ့်မည်ဟုပြောတော့နောက်တစ်ဖန်ဣတရေလအမျိုး၌အချင်းဤတော်ယူပါယုံမရှိရချောမော့စွာပရောဖက်ပြုခြင်းလဲမရှိရဟုတ်ပြီခဏလေးနားမယ်ပြန်ဆက်ဖတ်မယ်နော်ခဏနေကြရင်ဟုတ်ပြီဒီမှာဗာပြောလေဣတီလာနိုင်ငံမှာတဲ့ဣတီလာပြည်မှာသုံးသက်တဲ့ဇကားကဗာလဲဆိုရင်အချင်းလူသားနေရကာလရွေလျက်ရှိရွေတဲ့เนาะနေရကာလကရွေနေတယ်တဲ့သွားနေတယ်အချိန်နေနေရကာလကရွေနေတယ်ဒါကြောင့်ねခတ်သိန်းသောဗျာဒိတ်ယူပါယုံလဲပြတ်ကြပြီအချိန်နေကမတူတော့ဘူးအရင်လိုမဟုတ်တော့ဘူးမနေ့ကလိုမဟုတ်တော့လွန်ခဲ့တဲ့3နှစ်လောက်ကလိုမဟုတ်တော့ဘူးအချိန်တွေကပြောင်းနေပြီဒါကြောင့်ဗျာဒိတ်ယူပါယုံနေလဲပြေဆုံးဖို့မဖြစ်နိုင်တော့ဘူးပြတ်သွားပြီတင်းပေါ်မှာ prophet ပြုခဲ့တဲ့ဟာတွေမေးလိုက်တော့ဒီနေ့ဗျာဒိတ်ယူပါယုံဖျားပေးခဲ့ဖူးရင်အဲ့ဒီအရာတွေကပြတ်သွားပြီပြေဆုံးမှာမဟုတ်တော့ဘူးလို့ပြောတဲ့လူတွေအဲ့ဒီစကားကိုသုံးသက်တဲ့သူတွေဖျားတခင်ရဲ့အမိန့်တော်ကဘာလဲဆိုအဲ့ဒီစကားပုံကိုငါပျောက်စီမယ်ဟာလေလုယာကာလအချိန်တွေခြိုက်တလောက်ရွေးပါစေဒီနေ့ဖျားရဲ့ဗျာဒိတ်ယူပါယုံကဘယ်တော့မှမရွေးရဘူးဖြစ်တယ်ဟာလေလုယာဗျာဒိတ်ယူပါယုံဟာပြည့်စုံမှုအတွက်ဖြစ်တယ်ဒါကြောင့်ဒီမှာပြောတယ်အဲ့ဒီစကားမျိုးကိုမတုံးရတော့ဘယ်လိုတုံးရမလဲနေ့ရက်ကာလနီးပြီခတ်သိန်းတော့ญาติอยู่บายงเลยปี้ส่งจะเลยมีฮาเลลูยาอาเมนอาเมนอาเมนนี่ชมรนอกซงโนกาลาโอยောက်ลาบีฮาโยคาริเมียวๆผิดลาบีต้ายบีริตะคู่เนตะคู่อ่ะนอซิต้ายแมตันนี่ช้าเนียบีฮาเบรอกบาซิผิดมะไม่ติบูงารออะคู่เฉิงมาหละงารอจ่วยวะจีนนี่ลาเปียวนี่แหงารอจ่วยวะเมก้องซ้าเมพยาเบ้ใต้เมอะต้องปิ่เรอะคู่มาลาเปียวนี่แหบลูลอกผิดไหนมาเลยတမန်တော်ရိခစ်ကနမိတ်လက္ခဏာတွေလုတ်ခဲ့ကြတယ်တမန်တော်ရိခစ်ကဘလိုမျိုးစူပါနေချာတဲ့ဘလိုသွားကြတယ်ဘလိုအသက်ရှင်ကြတယ်ဒီကာလမှာလာမပြောနဲ့ဒီကာလ IT ခစ်ဒါနောက်ဆုံးတော့ကာလဘာမှမချန်တော့ဘူးဒီအချိန်မှာဘယ်အချိန်ကမှဗျာဒဲယူပါယုံပြည့်စုံမလဲလို့တင့်ကိုလာပြောရင်အဲ့ဒီလူကိုပြောလိုက်ပါဒီနေ့နောက်ဆုံးတော့ကာလသခင်လာဖို့တိတ်နီးနေပြီအာမင် rapture လာဖို့နီးနေပြီ rapture လာဖို့နီးနေပြီ hallelujah ဘယ်ချိန်လဲမသိသေးဘူးဒါပေမဲ့ဒီနေ့လူတွေကပြောတယ် rapture လာတော့မယ်တဲ့သားသမီးကိုကြောင်းမထားတော့ဘူးတဲ့ rapture လာတော့မယ်တဲ့သားသမီးကိုနိုင်ငံခြားမပို့တော့ဘူးဆိုတဲ့သူတွေရှိတယ်ဘယ်မှမသွားတော့ဘူးမိသားစုတွေတစုတစည်းနေမယ်နော်အဲ့လိုဆုံးဖြတ်တဲ့သူတွေလည်းရှိတယ်မားတယ်လို့ကျွန်မမပြောလို့ပါအောင်ကောင်းပါတယ်နော်ဒါပေမဲ့ဒီနေ့ rapture လာတော့မှမလို့ဖခင်အလုံးမလုံးတော့ဘူးဆိုတာမရှိဘူးပို့လုံးမှာပို့လုံးမှာဖြစ်တယ် hallelujah ဒီမှာဖခင်ကပြောခိုင်းတယ်နေ့ရက်ကာလနေ့ပြီဖြစ်တဲ့အတွက်ကြောင့်မလို့တဲ့ဗျာဒိတ်ယူပါယုံနေဟာလဲပို့ပြည့်စုံလိမ့်မယ်ပို့ပြည့်စုံလိမ့်မယ် hallelujah ဘလို့ပြည့်စုံမှာလဲပို့တောင်းမြဲမြံပြည့်စုံမှာ supernatural spiritual dish ကိုဖခင်ကအရောက်ကိုပို့ပေးမှာဖြစ်တယ် hallelujahအာမင်ဟေးငါတို့ရက်ချာလာဖို့တိတ်နီးနေတဲ့အတွက်ကြောင့်ငါတို့ကြွယ်ဝမှာဘယ်တော့လဲငါတို့တွေကိုဖယားကကြီးစွာဘိတ်သိက်အသုံးပြုမယ်ဆိုဘယ်တော့လဲဘယ်တော့လဲဘယ်တော့လဲဖယားကပြောတယ်ဆက်ပြီးဖတ်ရအောင်ငါဒီထာဝရဘုရားဖြစ်၏ငါဒီထာဝရဘုရားဖြစ်၏ငါပြောရင်ပြောသည့်အတိုင်းပြည့်စုံလိမ့်မည်ပြည့်စုံခြင်းလဲမရွေ့ရအချင်းပုံကန်တတ်သောအမျိုးသင်တို့လက်ထက်၌ငါပြောမည်ပြောသည့်အတိုင်းလည်းပြည့်စုံစေမည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏ဟုတ်ပြီကျေးဇူးတင်တယ်ဒီမှာခဏပြန်ရက်ပေးပါဆက်ဖတ်မယ်ကျမတို့ဒီမှာဗာပြောလေထာဝရဘုရားမိန့်တော်ငါပြောရင်ပြောတဲ့အတိုင်းပြည့်စုံမယ်ပြည့်စုံချိန်လည်း
မရွေ့ရဘူးเนาะဒီနေ့ဖယားကပြောတယ်အချင်းပုံကံတတော်မျိုးတင်တို့လက်ထပ်နိုင်ငါပြောမယ်ဘဒူပဲဘလောက်ပုံကံပုံကံဘဒူကဘလောက်ဆန့်ကျင်ဆန့်ကျင်ဟေးဘဒူကဘလောက်ပဲဆဲဆဲဒီနေ့ဖယားကတော့ဆက်ပြောနေအောင်ပါပဲအာမင်ရက်ချာလာမမလို့ဖယားတခင်မပြောတော့ဘူးဆိုတာမရှိဘူးဒီနေ့နောက်ဆုံးတော့ကာလနီးလို့လို့တော့ဒီနေ့ဖယားမပြောတော့ဘူးဆိုတာမရှိဘူးဖယားကပြောတယ်ဟေးပုံကံတက်တဲ့အမျိုးတွေမင်းတို့လက်ထက်မှာပဲငါဆက်ပြောမယ်ဟာလေလုယာဟေးပုံကံတက်တဲ့သူတွေဟေးဆဲနေတဲ့သူတွေဟေးမကောင်းမြင်တဲ့သူတွေမကောင်းပြောနေတဲ့သူတွေသင်တို့လက်ထက်မှာပဲငါဆက်ပြီးတော့စကားပြောမယ်ငါဘယ်တော့မှမရဘူးငါဘယ်တော့မှမရဘူးဟာလေလုယာအာမင်ပုံကံတဲ့လူရှိလို့ဖယားစကားမပြောတော့မှာမဟုတ်ဘူးပုံကံတဲ့လူရှိလို့ဖယားနမိတ်လက္ခဏာမလုပ်တော့မှာမဟုတ်ဘူးပို့လို့မှာဖယားသခင်ကနောက်ဆုံးတော့နေ့ရက်နီးတဲ့အတွက်ကြောင့်ပို့ပြီးပြည့်စုံစေမှာပြည့်စုံချိန်ကအရန်မြန်လာပြီအရန်ကိုမြန်လာပြီမနေ့ကတွေးတဲ့ရွေနှူးနဲ့ဒီနေ့တွေးတဲ့ရွေနှူးမတူတော့ဘူးပြည့်စုံချိန်ကအရန်မြန်လာပြီဟာလေလုယာပြည့်စုံစေမှာဒီစကားတွေကမခံစားဖူးတဲ့တင့်အတွက်ကတော့နွားကိုပလာတာကျွေးတယ်လို့ပဲနားလည်မှာမဟုတ်ဟာလေလုယာအဲ့တော့ဖြစ်နေတဲ့ကျမတို့ကိုယ်တိုင်ဟာဟာဝေါအဲ့လိုမျိုးတွေကျမတို့ကနော်တည်င်းစကားတွေကကြောက်ဖို့တောင်ကောင်းတယ်ဖယားတကယ်ကျမတို့ကိုပြောတဲ့ကောင်းတဲ့တည်င်းတွေကကြောက်ဖို့တောင်ကောင်းတယ်ကိန်းကနန်းတွေကကြောက်ဖို့တောင်ကောင်းတယ်ဟာလေလုယာဟာလေလုယာအာမင်အာမင်လူတွေကပြောတယ်အခုတတော်ပဲပြောတယ်ဟာဆရာတို့ဆရာမတို့သူများအတင်းတော်တိုင်းအိမ်မက်ဟိုတယ်မှာဖျားအမြဲတမ်းအပတ်တိုင်းဖျားရှိခိုးချင်တာဆရာတို့ကရှိခိုးနေတော့မရှိသေးတဲ့အခုဟိုတယ်မဟုတ်တော့ဘူးတဲ့ဟိုတယ်ထက်ကောင်းတဲ့ခမမှာဖျားရှိခိုးနေပြီအမြဲတမ်းဖျားရှိခိုးနေပြီဒီလိုနေရမှာအတင်းတော်တွေကပတ်စံနေတနစ်ပတ်လုံးစုပြီးမှလှုပ်ချင်တာတစ်ခါတော့တနစ်တစ်ခါတော့သုံးနှစ်တစ်ခါတော့လှုပ်ချင်တာမဟုတ်ဆရာတို့ကနေ့တိုင်းနေ့တိုင်းအခုအလုပ်နေပြီနေ့တိုင်းဟာလေလုယာဖယားကပုံပြေဆုံးလာစေတာပုံပြေဆုံးလာစေဟာဆရာတို့မိသားစုကဒီလိုမျိုးဖြစ်နေပြီအဲ့ဒါပြောတာဘလောက်မှတော့မကြတည်ဘူးလေဘလောက်မှတော့မကြတကယ်တော့ဒီချိန်အဲ့လိုဖြစ်ရမှာမဟုတ်ဘူးသူကသစင်ပြီးသစင်သွားမှာတငယ်တန်းအောင်မှာတရန်သွားမှာဖယားကအခုအဲ့လိုမလုပ်တော့ဘူးတငယ်တန်းအောင်တာနဲ့တခါတည်းဘွဲ့လဲမှပေးလိုက်တာဟာလေလုယာအာမင်ဟေးဘယ်နလားချာတာတွေဘယ်နည်းချာတာတွေဖယားမှာမရှိတော့ဘာဖြစ်လို့လဲဘာဖြစ်လို့လဲနေရဲ့ကာလနင်းနေတာဖြစ်တဲ့အတွက်ကြောင့်ဖယားတကယ်အလုပ်လုပ်တာတအားမြန်နေတယ်အေးမေဟိုတလောပဲဟိုကဝယ်ထားတာလေဈေးတလောက်ကြီးတာမတတ်နိုင်မဲဘွယ်အခုဒါပြန်ဝယ်တယ်ဟုတ်တယ်အဲ့ဒါဘာလို့လဲဖယားဝယ်ခိုင်းတာဖယားလုတ်ခိုင်းတာအာမင်အာမင်ကျမတို့ဟိုတယ်မှာဖယားရှိခိုးတယ်တလကို350ကျော်ကုန်တယ်50ကျော်တလ sorry တပတ်ကိုဝါ350ကျော်ကုန်တယ်အခုခမ်းမငါးပြီလို့တယ်ဒီခမ်းမဘယ်လောက်တော့ကုန်လဲတပတ်ကိုပဲ390ကျော်80နားမှာကုန်တယ်တလားဇင်းတော့ဘယ်လောက်လဲပြောလိုက်တဲ့လူတိုင်းကဝိုးဝိုးဟာလေလုယာအခုကျမတို့ခမ်းမငားထားတယ်မချာခင်ကျမတို့နေရာအစ်ကိုပြန်ဝယ်မယ်လူတွေကဘယ်လိုကြည့်ရမလဲမသိတော့ဘာတွေလုပ်နေရလဲဘာတွေဖြစ်နေတာလဲဟာလေလုယာဘာတွေဖြစ်နေတာလဲမသိတော့ဘူးဘာဖြစ်လို့လဲနေ့ရက်ကာလနီးလို့ဖယားကမပြည့်စုံစေတာတခုမှရှိမှာမဟုတ်အကုန်လုံးပြည့်စုံစေမယ်ဖယားကဟာလေလုယာတင်းကိုကောင်းချီးပေးမယ်လို့ပြောထားရင်အဲ့ဒီကောင်းချီးပေးမယ်ဆိုတဲ့စကားပြည့်စုံလိမ့်မယ်တင်းကိုချီးမြှောက်မယ်လို့ပြောထားရင်အဲ့ဒီချီးမြှောက်မယ်ဆိုတဲ့စကားတင်းကိုပြည့်စုံလိမ့်မယ်ဟာလေလုယာဘယ်ချိန်ပြည့်စုံတော့မှလဲစစ်တီဖြစ်လာတော့မယ်နော်ကျမတို့ဆိုလဲနော်ခဏနေကြုတ်ချင်းမဲ့တူထားရတော့မလို့လို့ခဏနေကျမတို့ထွက်ပြေးဖို့အိတ်ပဲပိုးထားရတော့မလို့လို့ခဏခဏဘာတည်င်းမဲ့ကြားရချာကျမတို့လုတ်တုံးမယ်သူများနိုင်ငံတွေကဟာနင်တို့အဲ့ဒီမှာကကြောက်စရာကောင်းနေတာမဟုတ်ဘူးလား No ကျမတို့ကဆက်လုတ်တုံးမယ် Hallelujah ဟိုနေ့ကပဲတင်နန်းအခုရှိပြန်ပြီနောက်ထပ်ရှိအောင်မယ်နောက်ဘဲကိုရှိအောင်မယ်မသိဘူးဖယားတခင်ကပို့လောက်ခိုင်းနေတယ်ဟာလေလုယာယက်တန်သွားမယ်ဖယားမဟုတ်ဘူးပြောကြည့်အောင်ယက်တန်သွားမယ်ဖယားမဟုတ်ဘူးအာမင်ဖယားကပြောပြီးသားဖယားကလေအမြဲတမ်းယုံကြည်ခြင်းမရှိတဲ့အမျိုးကိုပုံကန်တတ်တော်အမျိုးလို့ပြောတယ်ဟေးပုံကန်တတ်တဲ့အမျိုးတွေဆန့်ကျင်တတ်တဲ့အမျိုးတွေ
မင်းတို့ရဲ့လက်ထက်မှာပဲငါပြောမှာအေးငါပြောတဲ့အတိုင်းပြည့်စုံစေမှာမင်းတို့ရဲ့လက်ထက်မှာပဲဟာလေလုယာဖခင်ကလူများများရဲ့ထောက်ခံချက်ထောက်ခံမဲပေးတဲ့ဟာကိုစောင့်နေမှာမဟုတ်ဖခင်ကဆက်ပြောနေမယ်ဆက်ပြီးလုပ်နေမယ်ဆက်ပြီးတော့အမှုပြုနေမယ်ဖခင်ဖြစ်တယ်အာမင်ငါထာဝရဖခင်ဖြစ်တယ်ငါပြောတဲ့အတိုင်းငါပြည့်စုံစေမယ်ပြည့်စုံချိန်မရွေးရလုံးဝမရွေးရကျမတို့နဲ့တွေ့မှာဟာငါမိသွားတယ်ကွာရက်ချောင်းငါဆွဆွလာခိုင်းလိုက်တာမိတော့ငါဟွာနင်းတို့မလုပ်ပေးလိုက်ရမရှိဘူးအဲ့လိုမျိုးဖခင်ရှိမှမရှိဘူးဖခင်တကယ်အကုန်လုံးကိုပြည့်စုံစေမှာဟေးရချာနီးပြီနေရကာလနီးပြီအဲ့ဒါဆိုပို့တဘောပေါ့ငါကောင်းကြီးမြန်မြန်ရတော့မယ်ငါဒီနေ့နဲ့မနေ့ဖက်ငါတူတော့မှာမဟုတ်ဘူးဟာလေလုယာငါဘဝဟိုဘက်လာနေဒီဘက်လာတူတော့မှာမဟုတ်အာမင်မနေ့ညနဲ့အိယာထလာတာတူတော့မှာမဟုတ်ဘူးဟာလေလုယာအဲ့ဒါဖယားဒီခေတ်မှာအလုံးလုံးချင်တဲ့ပုံစံပဲအဲ့ဒါဒီခေတ်မှာအလုံးလုံးချင်တဲ့ပုံစံပဲလက်ခံတဲ့သူဒီနေ့ဖယားစကားကိုဖယားစကားအတိုင်းလက်ခံပြီးလှုပ်ဆောင်တဲ့လူနဲ့ဖယားတခင်ကအလုံးလုံးမှာဖြစ်တယ်ဖြစ်နိုင်တာတွေမဖြစ်နိုင်တာတွေဈေးကြီးတယ်တွေဈေးပေါ်တယ်တွေဒီချိန်မှာပြောနေရမယ့်ချိန်မဟုတ်ဘူး No ကျမတို့ဒီနေ့ဖယားဘာပြောလဲဒီချိန်ကာလမှာပြည့်စုံမဲ့ဟာတွေကတင့်ရီမန်းချက်တွေမဟုတ်တင်ရီမန်းချက်တစ်ခုနဲ့စီးပွားရှာတဲ့အလုပ်လုပ်တယ်เนาะတင်ရီမန်းချက်တစ်ခုနဲ့ဥမာမိန်းမယူမယ်တို့ယောက်ျားယူမယ်တို့ဟလာဆိုတော့မြန်မာပြည်မှာအိမ်တစ်လုံးပြန်ဆောက်မယ်တို့မြေကွက်ဝယ်မယ်တို့စိတ်ကူးနဲ့တင်အလုပ်လုပ်တယ်ထားလိုက်အဲ့ဒီစိတ်ကူးတွေဒီနေ့เนาะအဲ့ဒီတင်ရဲ့စိတ်ကူးအိမ်မက်တွေမပြည့်စုံခင်မှာဖခင်ပြောတဲ့ဟာအရင်ပြည့်စုံလိမ့်မယ်အာမင်အဲ့တော့တင်ဖခင်ပြောတဲ့အရာကဘယ်တော့မှမရွေးရတင်စိတ်ကူးထားတဲ့ရငါဘယ်တော့များအဲ့လိုဖြစ်မလဲငါဘယ်တော့များဘီလီယံနာဖြစ်မလဲငါဘယ်တော့မှမီလီယံနာဖြစ်မလဲအဲ့တော့အဲ့ဒီအရာတွေအကုန်လုံးကိုဖခင်ကပြည့်စုံစေမယ်လို့ပြောပြီးသားအာမင်ဒီနေ့နောက်ဆုံးတော့ကာလမှာဖခင်တခင်ကအလင်းအမြန်ပဲအလုပ်လုပ်တော့မှာဖြစ်တယ်အဲ့တော့ယေရှုကပြောငါဒီအလင်းအမြန်လာမည်နင်းနေလာမှာမဟုတ်ဒါကြောင့်ဖယားကနေ့ရက်ကာလနီးလေလေကျမတို့ပြည့်စုံခြင်းကိုလုပ်ပေးလေလေဖြစ်မယ်။တင့်ယူပါယုံတင်စင်းစားတဲ့အရာပြည့်စုံခြင်းမှပြည့်စုံလိမ့်မယ်။မေဖယားတင့်ပေါ်ပြောထားတဲ့ဇကားတွေကပြည့်စုံလာလိမ့်မယ်။ဒီခေတ်မှာကျမတို့ကယီမန်းချက်တွေယူပါယုံနေနဲ့ကို့ယူပါယုံနေနဲ့အလုံးလုံးတဲ့ခါမှာအလုံးကယီမန်းချက်တွေမပြည့်မြောက်ဘူး။ငါဆိုင်ပေါင်းမြောက်များစွာလုပ်မယ်ဆိုပြီးလုပ်တဲ့လူတွေကိုဗစ်မှာအလုံးပိတ်လိုက်ရတယ်။ငါဘလိုမျိုးယူပါယုံနဲ့ငါလုံမယ်ဆိုတဲ့လူတွေကိုဗစ်မှာအလုံးပိတ်လိုက်ရတယ်။နော်ဆိုင်ခွဲပေါင်းမြောက်များစွာဖွင့်မဲ့လူတွေကတဆိုင်လေးတောင်မှမြန်မြန်ပိတ်လိုက်ရတယ်။ဆိုင်လခဆက်ပေးနေရတာမတတ်နိုင်တော့လို့။အလုတ်သမားခဆက်ပေးနေရတာမတတ်နိုင်တော့လို့။ဒီနေ့ပြည့်စုံမဲ့အရာတွေဒီခေတ်မှာပြည့်စုံမဲ့အရာကဘယ်အရာမှမရှိတော့ဖယားစကားတွေပဲပြည့်စုံမှာ။နိုင်ငံတွေပေါ်မှာနိုင်ငံတွေပေါ်မှာဖယားစကားပြည့်စုံလာမယ်။အချင်းနေတဲ့ပေါ်မှာဖယားစကားပြည့်စုံလာမယ်။တင့်တက်တာထဲမှာဖယားစကားပြည့်စုံလာမယ်။ဖယားရဲ့လူတွေအသက်တာထဲမှာဖယားစကားပြည့်စုံမယ်။အာမင်။တင့်ရတင်ပုံကံပုံကံတင့်ရတင်ဘာပြောပြောကြိုက်တာပြော။ကြိုက်တာလုပ်လို့ရတယ်။ဒါပေမဲ့ဖယားစကားတော့ပြည့်စုံမယ်။ဟာလေလုယာ။အာမင်။ကျမတို့ဒီနေ့ကျမတို့ကအချင်းနေတွေမကောင်းဘူး။နိုင်ငံရေးတွေမကောင်းကြဘူးဟိုဟာမကောင်းဘူးဒီဟာမကောင်းဘူးနဲ့ဒီနေ့ကျမတို့အဲ့ဒီမကောင်းတဲ့အခြေအနေထဲမှာယောဂအခြေအနေနဲ့အခုစီးပွားရေးလောကထဲမှာလည်းမကောင်းဘူးပဲတစ်ချိန်လုံးကြီးနေကြတယ်အရင်တော့ကတော့တရက်ကိုကတ်စတမာဘလောက်လာတယ်အခုဆိုဘလောက်ပဲလာတော့တယ်မလာတော့ဆိုင်ပေါင်းဘလောက်ဖြုတ်လိုက်ရတယ်နော်အများကြီးအများကြီးဒီအရာတွေပဲကြားနေရတယ်သူတို့ရဲ့တနစ်ယူပါယုံထားတဲ့သူတို့ရဲ့ level တွေမရောက်လာကြတော့ဘူးဒီနေ့ဖယားယူပါယုံထားတဲ့ level တွေရောက်လာတော့မယ်အာမင်ဒီချိန်မှာရောက်လာနေပြီဖယားတခင်ပြောထားတဲ့ level တွေရောက်စီတိုင်းရောက်မဲ့ကာလဟာဒီအချိန်ပဲဖြစ်တယ်ဖယားစကားပြည့်စုံမယ်အသင်းတော်တွေကိုဖယားတခင်ပြောထားတဲ့စကားပြည့်စုံမဲ့ကာလဖြစ်တယ်ဒီကာလက
Amen. Now, tomorrow, Dine, Galago, tomorrow, Sick Piabo Moho. Sick Piabo Moho. Sapayan, tomorrow. The plan, Tara Piai, Nogabadodi, Nasi, though, Yaula, you, a Cheluda, Idre la Miodaroga, Tumi, no Piade, you buy on the way they. We there are Kalago, Yima Yue, Hota di Upio Sochai, Topi Yue, Ashentara Piai, Amenogo, Senso Yamima, Na Isaga, Pison Che Majuya, Na Piori Atile, Pison Zemihu, Ashentara Pia, Mendo Mui. Amen. Amen. Mara Weji Chandide. Mara Kabama Piarkin, Tone Pokulum, Yongaro, Tombo, Aweji Lodide. Hello, Mamiene. Hallelujah. Ha, you buy your Nero D. Chinima, a compia babby, Bama Pilaro, Mamhobu. Tomorrow a D. Chinima, Pobi, Pinangigo, tomorrow at the Tarma Pia, Campia. D. Chinima, Pobia, Hallelujah. Go be my picking, Poman Chinima, tomorrow chowting than Kamama, Payashi Kore, the bag of chowting may be ya. Go be Pibio, Sasajin Piansar, the bag of chowsting chowse be ya in Niamasar. Sabao Miaswa. Tomorrow Kurain, tomorrow Loni de Yari to Aunt Ore, La Daima Conference Dine, tomorrow Payarigin, Lokaine Yarigo, tomorrow Low Sound Jemma, Thing Town Jo La Daima, Don Quiani. Beani la le tomorrow Lemadi. Begani ya la Lemadi. Pia me sureche my ready pipinide. Amen. Amen. Hallelujah. Deepa manariga. You know what, tomorrow, Allah, do tau suit down, ya lump out suit down, Sasha, yet lazy, yet lea, yet late how. Allow suit down my yawla, name Pamanari. I mean, a kucharo. Ha, Dibema Dilo, no, also be lay like a yawnibi. Hallelujah. Amen. Hallelujah. Tomorrow, the Nansau. Sao de? Ta sao ngô mà nè mà na sao? Ta sao liu? Chao se pa le? Mà nè mà na sao à? Ngui chi đi ô? Ê đi sao ngà? Nó bi lo chi zu lo chi muang khà zà bê xì đi đê? Xia zô liang ngà? Bây giờ biểu đê đi bê mà đông thà sao? Đi à đâu ngà mà nè mà na bi thà là đông thà sao lo biểu đê? Ê đi đông thà sao ngô sao đà? Chao la mà bi đi chao la lao bê xì đi đê? Don't touch on what not touch on what tapola. Hallelujah. And oh, Betty Bebe Lea, dear Luriga, can I yell be now to call y'all Maduro? Hallelujah. Compion Legone, Chumaro Anni Ore, Dabiani Yale, Belo Yaulale, Madiro, Deepest and you, but do Usa me penile, but do Usa me your dear logo lone, loaded Lumero Lemadi. Piani yola lemadi, lodo loniame. DJ Bellau Shiamen or Hobi Hobi, Benny Shiamale, Manape, okay, Manape yola. Ha dago, the Becca Shiamen or okay, okay, Akura Mishi, okay, Rob your letter. The Becca Jaro Yawni or Amen. Hallelujah. The get Chima de Sayo Nanganja. Ka pisire lo de se yon shima, lo tamare ga, lo kare machin pelo, linga chow la machin pelo, sanare piani. Chumaru ye lo ka shimpire lo tamare yaro, chumaru shimpire lo tamare yaro. Tabeka no lo biolai, nauta naka tangziam lo yawla bidabe. Hallelujah. Amen. Ha ziri ten nire no, ziri ta atada, nasa tongsa. Makaro, that I you know, I think the town go met Sao Ua. A coo, think don't town lao go. A coo, think don't town lao go. Hello, Muri. Chi mare yari, payadigin. Low kindly that got lapsed. Payasa got jarre luya at the taramaro. Miele lube, dilo go pianera. Payasa got machare lurigaro. Amira, magaum piopo are througharo. Chumaro ma. But who am I, Pia Mabiona? Sorry, Ba. A pedlo met Chingo, may I open it? Amen. Hallelujah. Ero, Chumarugo, Pia Mabiola, Pian Piobo, since I bought Ching, let me shoot. Papirole, Ma,
တပတ်မှာတပတ်လုံးအပြည့်တရားဟောရတယ်ဘာဟောရမလဲဘလိုမျိုးအရာတွေဟောရမလဲဖခင်နဲ့အချိန်ယူပြီး Bible study လုပ်တာနဲ့တင်ကိုမစဉ်းစားနိုင်ဘူးဖြစ်နေကိုစားဖို့ထမင်းတော်ကိုမစဉ်းစားနိုင်ဘာစားမလဲလို့လာစဉ်းစားခိုင်းအောင်စိတ်တူတယ်နော်ဘာဖြစ်လို့လဲမစဉ်းစားခြင်းလို့စဉ်းစားဖို့အချိန်မပေးနိုင်အာမင် hallelujah ဖခင်ကအဲ့လိုအသုံးပြုနေတယ်လို့ပြောရင်မတွေ့ဘူးတဲ့လူအတွက်တော့တော်တော်ရှင်းပြရခက်တယ်တအားရှင်းပြခဲ့ပါတယ်အာမင်မချားဖူးမတွေ့ဖူးတဲ့လူတွေအတွက်တော့မဖြစ်နိုင်ပါမချမရောလက်တွေ့ကြုံနေတာလက်တွေ့ဖြတ်တန်းနေတာလက်တွေ့ပြည့်စုံနေတာထပ်၍လည်းပြည့်စုံအောင်မယ်အာမင်မဖြစ်နိုင်တာဘာမှမရှိဘူးဖယားတခင်လို့အရာအလုံးဖြစ်နိုင်တယ်ဝေးတည်တဲ့အရာမှမရှိဘူးဖယားပြောတဲ့အချိန်ကဒီအချိန်မှာပြည့်စုံမှာဖြစ်တယ်ဖယားပြောသည်မအရာတင့်ရဲ့တက်တာထဲမှာပြည့်စုံလာမယ်အာမင်ဒီနေ့ဖခင်ကသင်ရဲ့တက်တာထဲမှာကြွယ်ဝစေမယ်ကောင်းစားစေမယ်မြေကြီးပေါ်မှာစိုးစံရတဲ့အခွင့်တွေဖခင်ကပေးခြင်းတယ်လွတ်မွေးရတဲ့ဘိတ်တိတ်တွေဖခင်ကပေးခြင်းတယ်ဒီအချိန်မှာမပေးရင်ပေးမယ့်အချိန်နောက်ထပ်မရှိတော့နောက်ထပ်မရှိတော့ဒီအချိန်မှာဖခင်လုံနေတာမိတ်ဆွေဒီအချိန်မှာဖခင်လုံနေတာအာမင်အဲ့တော့အဲ့ဒီအရာဒီနေ့ဖယားစကားကကျမတို့အသက်တာမှာတကယ်ပဲကြီးမားတဲ့အရာတွေလုပ်နေတာသင်ကအဲ့ဒီစကားကြားတဲ့နေရာမှာရှိရင်သင်အသက်တာမှာလည်းပြည့်စုံလာမယ်ဒီနေ့အဲ့ဒီဘိတ်တိတ်ခြင်းတွေသင်ရဲ့အသက်တာထဲမှာပြည့်စုံလာမယ် hallelujah amen အဲ့လိုဖြစ်ပျက်နေတဲ့နေရာမှာတဟုံတို့ဖယားအလုံးလုံးနေတဲ့နေရာမှာလာပြီးတော့ယင်းနီးတဲ့ယင်းနီးမြုံနံတဲ့သူတွေရှိတယ်အချင်းယင်းနီးမြုံနံတယ်အရင်တော့ကိုရှိပါနော်ကလေးပဲလို့ကိုကခံယူထားတာဖယားရဲ့မျက်မှောက်တော်မှာဖယားအတန်ကြားတဲ့ဖယားစကားပြောထားတဲ့နေရာမှာလာဆက်ကတ်တယ်သူကလာအနစ်နာခံတယ်ငငယ်လေးနော်ငယ်သေးတယ်လို့ထင်မမဲ့လာဆက်ကတ်လာအနစ်နာခံတယ်လာပြီးတော့ဖယားတခင်အလုံးလုံးတဲ့နေရာမှာအရာအားလုံးလာပြီးတော့ယင်းနီးမြုံနံတယ်လာပြီးလှုပ်ဆောင်တယ်ကိုကတော့ငယ်သေးတယ်လို့အခုချိန်ထိမြင်ပါတယ်ဒါပေမဲ့ तू ကမြေပိုင်ရှင်ဖြစ်နေပြီအာမင်ဟာလေလုယာအာမင်ကိုင်းနဲ့ဟောလိုဂီတာလေးကတင်း30ဟာကိုယ်တော့မကင်ဘူးကင်ကင်ကြီးအောင်ကင်ကြီးအောင်ဘလိုမျိုးလဲကြီးအောင်ကိုကတော့မတီးလို့မကင်ရတာပါအာမင်ဟာလေလုယာအမေအဲ့ဒီကလေးတွေကကိုကကလေးတွေလို့မြင်ထားတဲ့လူတွေကတင်နန်းနေမှာပါဝင်ရင်တခါမှမကြဘူးတဲ့ကင်းကနန်းနေဟာလေလုယာအာမင်အယံကိုမြန်နေတာကိုတယောက်တည်းမဟုတ်ဘူးအယံမြန်နေတာကိုအဖွဲ့တွေအားလုံးဝေါးတို့ကိုတဝါဝါဝဲဖြစ်နေအာမင်ဒီအတိုင်းဝိုင်းမှာရှိနေတဲ့အားလုံးကိုဖခင်ကအဲ့ဒီနေပယ်တဲ့ကိုပို့ဆောင်မချားဖူးတဲ့နေရက်တွေမတွေ့ဖူးတဲ့နေရက်တွေဖခင်ကပို့ဆောင်ပေးနေတာဟာလေလုယာမစ်ရှင်နရီတွေကျမတို့မြန်မာပြည်အနောက်မှာလွတ်ထားတယ်။သာသနာပြုတွေသူ့ဟာနဲ့သူဘုရားတခင်ကောင်းကြီးပေးတယ်။ကျမတို့ကြားတဲ့အခါမှာအံ့ဩနေရ။အာကျမတို့သာသနာထက်ကျမတို့လွန်ခဲ့တဲ့နော် conference ကိုလာတယ်။ကျမတို့ conference မှာဝင်ရတဲ့ဆရာလေးပါသူ့လောက်လူဝင်မရဘူဒီ conference လာကြီးစုတော့ပဲတဲ့လာတဲ့ရက်နဲ့အခု conference နဲ့ရက်နဲ့၃ရက်အတွင်းမှာတဲ့သူ့အကောင့်ထဲကိုယာနဲ့ချီတော့ပတ်စံနေဝင်လာတယ်ဝါနော်အတင်းတော်ကြီးလိုက်လူအဖြစ်40 50ပဲရှိသေးတယ်စတာဖြစ်မကြသေးဘူးလပိုင်းပဲရှိသေးတယ်ဝါအန်အော်နေရတယ်အရင်တော့ကိုယ်ရိ instrument တွေဝင်နော်ဒီကတဲ့ instrument တွေဝယ်ကိုက
တခုတခုဝယ်ရတယ်မဲတို့ကဘယ်လောက်ကုန်မလဲဘယ်လောက်လဲဝယ်မယ်အော်အေးဟုတ်ကဲ့တို့အသင်းတော်တွေကိုကပြန်ကြောက်နေရတယ်နော်ရန်ကုန်ကိုလည်းနင်တို့ပို့ရင်ပို့ပါအောင်လို့ပြောနေအောင်ပဲအခြေအနေမှာရှိတယ်အရင်တော့ကရန်ကုန်ကတို့ကိုပို့နေရတာဘာလို့လို့အခုကမဟုတ် easy ပဲဘာလို့လဲအာမင်အာမင် hallelujah အာမင်ပမာဏတွေကအရန်ကြီးသွားပြီမတူတော့ဘူးဖခင်ကပို့ပြည့်စုံလာစေတယ်ချာလီပျောက်သွားလေချာလီပုံမလာလေချာလီဘာရုံမှမပေါက်လေအဲ့လိုမဟုတ်အောင်းအိုးဖွေရဖရားကကြီးမတဲ့ချာလီကြီးလေဒီနေ့အစဦးနိုင်ငယ်တော်လေအဆုံးနိုင်အလွန်ကြီးပွားမယ်လို့ဖရားကပြောထားတယ်ချာလီကြီးလာလေပဲချာလီကြီးလာလေပဲပြောနေတဲ့လူကလေပြောရတာများလွန်းလို့တော့မပြောနိုင်တော့ရန်ကုန်ကွန်ဖရင့်အဲ့ဒီကွန်ဖရင့်အဲ့ဒီကွန်ဖရင့်တင်နန်းကြီးကဘာဘလို့ဘာညာပြောရုံရှိတယ်နောက်တင်နန်းတခုအဲ့ဒါပါထပ်ပြောရမယ်အဲ့ဒါမကောက်အဲ့ဒါပြီးနောက်တခုပြန်ထပ်တင် तू အဲ့ဒါပါမောလာတယ်သူတို့တနာဖို့တော့ကောင်းတယ်ဟောတနာဖို့တော့ကောင်းတယ်ဖခင်ကအကြီးတဲ့တဆင့်ပြီးတဆင့်လှူဆောင်နေတာဟာလေလုယာအာမင်သူတို့လည်းအကြီးပြောရမှာပါအများကြီးပြောရလိမ့်မယ်နော်ဘာဖြစ်လို့လဲဖခင်ကကျမတို့အကြီးတွေလှုပ်ဆောင်ခွင့်ပေးတယ်အများကြီးလှုပ်ဆောင်ခွင့်ပေးတယ်အဲ့ဒါကြောင့်မလို့ပြောတဲ့သူတွေဒီထက်ပါဇက်ကိုလိတ်ချင်တာပါနော်အိမ်မှာဟိုအတန်လိတ်ချင်တယ်လို့မျိုးအာဦးအဲ့ဒါတွေလိတ်ချင်ဖို့လိုတယ်ဘာဖြစ်လို့လဲဆိုနည်းနည်းမြန်ဖို့လိုတယ်ကျမတို့ကစူပါနေချာစပီနဲ့တွားနေတာစူပါနေချာစပီနဲ့တွားနေတာဟာလေလုယာတာမမဟုတ်ဘူးအရင်တော့ဒီအရာတွေကိုကျမတို့ကသူများပြောမှဝေါဝေါဖြစ်နေရတာကိုကိုတတမှာဖြစ်လာတယ်။ကိုသာသနာမှာဖြစ်လာတယ်။ကိုလှုပ်ဆောင်ခြင်းမှာဖြစ်လာတယ်။အာမင်။အဲ့ဒါကဘယ်ကလာလဲ။ဖခင်စကားကြားခြင်းကလာ။အာမင်။ဖခင်စကားဒီအချိန်မှာပြည့်စုံမဲ့အချိန်ဖြစ်တယ်။အာမင်။မျောလင့်ချက်မဲ့သွားပြီလားလို့လူတွေထင်တယ်။ကိုဗစ်ကာလမှာအားလုံးပိတ်ချပလိုက်တယ်။ shut down ။အကုန် shut down ။ဖခင်ကလေကျမတို့ကိုမြားလို့ပဲရန်သူရှိကိုပြစ်လို့ပို့များဆိုတာမပြစ်လို့ခင်မှာအရင်ဆုံးအနောက်ကိုဆွဲရတယ်အဲ့ဒီအနောက်ကိုဆွဲလိုက်တဲ့ခဏဟာအဲ့ဒါအာယူတာဖြစ်တယ်အဲ့ဒါအနောက်ကိုဆွဲလိုက်တာဒီအနောက်ရောက်သွားဖို့မဟုတ်အနောက်ကိုဘယ်လောက်ဆွဲနိုင်လဲအဲ့ဆွဲနိုင်တဲ့အာကအရှိကိုဘယ်လောက်ရောက်မလဲဆိုတဲ့အရာပေါ်မှာမှုတည်တယ်ဟာလေလုယာကိုဗစ်ကာလမှာဖခင်ကအနောက်ကိုဒီလိုဆွဲလိုက်တာအတန်နေမီတယ်နော်ခရီးနဲ့အတန်နေမီတယ်ပြန်လွတ်လိုက်တဲ့အခါမှာတော့အချိန်နဲ့ဖြစ်သွားပြီမတူတော့ဘူးမတူတော့ဘူးဟာလေလုယာအနောက်ကိုဆွဲသွားတယ်လို့ခံစားရပေမဲ့ပြန်လွတ်လိုက်တာအခါမှာတော့အချိန်တစ်ခုရသွားပြီ supernatural speed supernatural realm ထဲကိုရောက်သွားပြီဟာလေလုယာအာမင်ရန်သူတွေတဒိန်ဒိန်ပြစ်ဖို့ဖြစ်တယ်ရန်သူတွေကိုဖခင်ကချိန်မုံးဖို့အတွက်ဖြစ်တယ်အာမင်ဖခင်ဘယ်တော့မှမယက်တတ်ဘူးဓမ္မရာဇဝင်တတိယဆောင်မှာပါတဲ့အကြောင်းအရာလေးဘု து အကြောင်းအရာလေးဆိုအီလီယာအီလီယာမိခေါ်တယ်ကရမေလာတောင်မှာမိခေါ်တယ်ဘာလာပရိုဖက်တွေနဲ့စိန်ခေါ်တယ်ဖယားရှီကနေမိခေါ်တယ်မိချပြီးလောင်းတာအဲ့ဒီစိန်ခေါ်မှုပြီးတဲ့အခါမှာမိုးရွာမယ်လို့ပြောတဲ့အရာလဲမိုးရွာတယ်အကြီးတွေပဲဖြစ်တယ်ဒါပေမဲ့ယေဇဗေလကငါတတ်မယ်မင်းကိုပြောတဲ့အခါမှာအီလီယာထွက်ပြေးတယ်ဖယားကထွက်ပြေးစီချင်တာမဟုတ်ဖယားအဲ့တတ်မယ်လို့ပြောတဲ့သူကိုဖယားကပြန်တတ်စီချင်တာအဲ့ဒီသူကိုဖယားကအပြက်ရှင်းချင်တာဒါမဲ့အဲ့ဒီသူတိမရှင်းပဲနဲ့ဟိုမှာဘာလာပရိုဖက်မိကြတယ်မိုးရွာတယ်ကြီးမားတဲ့အရာတွေလုပ်တယ်အီလီယာဒါမဲ့ယေဇဗေလကတတ်မယ်လို့ပြောတဲ့အခါမှာထွက်ပြေးတယ်သူထွက်ပြေးပြီမဲ့ဖယားတခင်ကသူ့ကိုလက်မလွတ်သေးဘူးသူထွက်ပြေးပြီး return ပြီးအောက်မှာဘာပြောလဲစိတ်ဝင်စားဖို့ကောင်းတယ်
return be out my yaw, your toka, go at that the yami a chow, suit down yet, O Taurapia, Yaku, Tamba, E. A chino tuck would thing you don't move, a chino di bo bedo tata, you in Macomba, who meet and peeling. Chino, bo bedo tata, you in Macau, bo bedo lau chino malona, throw lau let you know mato. That's out. ตอบีเด้ตอบีเด้ตันบีเด้ตอบีเด้จนเอาอัตแยกตึ้งไล่ดอตัวอะหลุเปียวเด้อะหลุเปียวได้คามาพยาก็อัตแมยกตึ้งเนี่ยอเปลี่ยนตู้โกบาลาลุเลยก้องกินตะมันเชฟโกลุบพี่รอเฉ็ดจุยไคนะนักคารองเฉ็ดจุยไคนะเออก้องกินตะมันตู้โนเด้ตัวไอ้เปียวตัวเด้โนพี่รอซาซาไคนะบาตั่วเลยอัตแชมโบตั่วซาไคนะ ဒီနေ့ဖယားတခင်ကျမတို့အသက်တာမှာဒီနေ့စားတောက်ဖို့ကျမတို့နေဖို့ထောက်ပံ့ပေးခြင်းအရာဒီတင့်ကိုဆက်သွားဖို့ဖြစ်တယ်။အေလိယကိုဆက်သွားစေခြင်းနဲ့ဖယားကဒါမဲ့အေလိယကတော်ပြီးကိုရောဆက်သွားပါချက်ကျွေးတယ်စားတယ်အဲ့ဒါနဲ့သူဖယားတခင်ရဲ့တောင်းကိုသွားတယ်ဖယားတခင်ရဲ့တောင်းရောက်တဲ့အခါမှာဖယားတခင်ကသူ့ကိုမေးတယ်။ အေလိယမင်းအဲ့ဒီမှာဘာလုပ်နေလဲ။ Elia, tu ni re, eri zagago na kabian biore. Ba zagale zui, se wun zabu yang gaune. Elia ka biore ya, damaya zui, tatia zong, kanyi sako nge salima. Elia gale, chino di, gaung gen boche, shin taura paya bena alon, se a chi babi. A chao muka idila amyodaro di, kuro I brinyin diago, sumbile, kuro I yipple miago, pupia yue, kuro I prophet miago, dani tachababi. A chino tayao de chan yue, a chino atago bin tachinga, shajabadi u shaolido. Ilia babiole, payaga tu mire, ilia mintima balonile, diniama balonile. Ero iliaga, diniama balonile tu madivu. Eri yao tu say mwenzao, tu tira, kuro re, chino kuro bema, say a chimi lo, a ku chino ko, laitan ni bari elo, tu alu piore. Eri tade luria beni ama, nao shira oma, shira ara oma, tu a tira, tu mhovu. Beni ama changhe le rao, tu rao mtu ila. Tobi lo piore kama, payaga chi ago mlubu. Tobi lo piore kama mokso maashi matwa khai mu. Tobi lo piore kama paya kaung kinga daya chui re tu. Daya chui re. Iliya gara tobi lo piora paya ga matwa de u paya be doma mayata mu. Be doma mayata mu paya ga. Paya ga amu piu jema be doma mayata mu. Badu chinchao paya yata mam ho. Paduga be la pio payari ki yata mamho. Dame Elia babiole. Chano kuro be ma se a chimi lo chano ku atak kambu to lai shakani yar. Tabu to lai shakani yar. Dine benia go alo naundaya ni ashile. Payajan temi lo ye pankayara. Payajan duami lo. Payajang dua milo ye pan kanyara. Payajang ma chano saka milo. A lo de lo biro ingo basa mabona. Peneyao nao da ya ni le. Payajang ma pa we milo. Hom seri ma. Lida pine pa we milo. A lo gong gong malo yabu. Peneyao nao da ya ni le. Ilia biore. Kuro be ma se aji milo. Se aji milo chano ku. Like ta kanyara. ကျမတို့ရောဖယားဘက်မှာလှူလိုက်မိလို့ခါရစီယာတွေပြောတော့စိတ်နှလုံးတွေတိုးတိပြီးရှိသမျှအကုန်ပါဝင်လိုက်မိတာတုံးဖို့တောင်မရှိတော့ဘယ်နှယောက်များအဲ့လိုစဉ်းစားပြီးနောင်တရဖူးလဲဘယ်နှယောက်များနောင်တရဖူးလဲဟေးယာကုတ်ကတော့လေပေါင်ချံကိုချိုးလိုက်တာတောင်မှလေနာကျင်နေတာတောင်မှမလွတ်ဘူးဖယားကို Payane Nabalone Nabalone Loyene Payaga Manai Musa to Tila
Yako Loma Shoma Bino. Payamolo Sholai Mamishibu. Payamolo Nene Shopi Mamishibu. Yakoga Loma Shoma Bill. Tanya Lona Balona no. Tomorrow Macar Alan San Puetti Dolomio Canali Mohobu. Tua Canali Roma More. Yako Tanya Lo. Tanya Lo Payan and a Balona. Elia, Toby, Dibua di Miame. Bala, Piopio, Mapiemu di Dime, Tizabe, Biambiora, Cadi Dibe, Yakoga, Elia Alupioni, Chema Yakoga, no. Manaine, Twitcha, Payagale, Yotareno, Bouncian Chublade. Cazabwe, Simin Paupiadera. Nabangaza boy, yes, seeming of Paupia de Piaga, Balole, Manaima Molo, Tumanai Musura Tilo, a Chansaga Alobe Yire, Tanya Long Lona, Tanya Lome, Tanya Long Bananai on Shimele, Snaji, Tanya Long, Chimaro to a Chownai Shire, Hala, Sananai Shiana, Tanya Long Nabalona, Tanai Nanai Molo Moho, first round, second round, Biome Lule Mishibu. Tanya Lona Balona, Bimba Navy, Molin Kanima, two Manai Muso Atiro, Yako Ponchangu, Chulada Atali, who say like them, Hobuno? No? Ho Nabanda Mari, a shown beach in the Lomio champion, or Bom Bom Bom, Elo Yaini Ram Hobu Yako Ya Ponchangu, Chulada Yako Nachi Nobby, Nachi Munecho Yabi Dame Malubu Nago Lu Malubu. Minachi nebile, malubu. Hallelujah. Kaunchi pe malume. Ngadalau tanya long and a balong bibi. Ngatanya long and nachin bibi. Nga kupang chan chokaya bibi. Nga malubu. Nga malubu nga kaunchi pe mangalume. Hallelujah. Hey, ngaro payajang telong aro yele pankaya pure. Pasa shidamiale kong wa pure ama. To tibi a kong pawan later. Damang aro na masobu. Panayao Shile, Elo Lurego, Payaga, Kaunchi Peboya, Tinya Matingo, to give a Kaunchi Pemet Nyapshede, Hallelujah. Amen. Nachi Mure Shide, Yako Nachiare. Hey, Eddie Chema Yakoga, Pasamashi Benet, Nakama, Tonsia Ramshi, Taxi Car, Ramshide, Boam Hobu, Homa, Hoba Kango, Lulabi, Billy and Napshenevi, do Echema. Two Osa Pisiri. Amen. Tu ako, tu chow yare, tu go mone, e tone, tu ya ome, tu papi melemati deu. Na e tone, tu ino tin time, mate in le, mate yung tame bono, a lo pim pime, a lo mamio lemu. Dima, yolo se pounchan chukayan, kongji pe. Hallelujah. Hey, ho, shema, but do neve, tu ya, payaga, kongji pe. Nga tui me. Hallelujah. Batu ne be tui ya bese nga yun sai me. Hallelujah. Ero dine, paya zaga ga dine chino dogo kaunji be me. Paya zaga ga chino do tata ma pi song la me. Duro chumaru an nong da ya ni bi kukre ya ni. Hei, alau ti ro do bi. Aku nene li ku buwa ku nene uza bian pi lai hume. Pasan li ba li nene bian sha bi ro. Payaga, Pebo, Dilopian, Pian Ulayar, Toby Suro Dilopian, Navy, Pian Ulayar. Then she go Yao Navy Yao Navy, damn it. Oh, Toby, Hobago Pian, be a lower Romanga, a loading and a young Yusayarum. Piajan Dora shop, whom said Bawanan and a shop, a cuckoo Vic Galamangaro, Keket Hare. Then Eddie a yard in it, then at Tatama. Then lower me logo, Elia lower me logo, Elia ga no the loud me kora me cha be the payaga, the loud low beta, chi ane le chui de, mo so man le chui de, the loud low beta, nga era be mo ho deo Elia nga kaungi ani le me chui lo yar, now Elia nga twa nga me she ma nga pia shao do me me twa la, ma twa la bu Elia le, longa kaung ma, isi be gu de ma ni ni. Payaga Larekama
ဘာပြောလဲဆိုရင်ဖះရောက်လာတဲ့ခါမှာဖះဘာလုပ်လဲဆိုရင်အာကြီးရောလေပြင်းကိုအရင်လွတ်တယ်ဖះကသူ့ရှေ့မှာရှောက်လာတယ်အဲ့ဒီလေပြင်းကဘာကိုလုပ်လဲဆိုရင်တောင်တို့ကိုခွဲ၍ထာဝရဖះရှေ့တော်၌ကြောက်တို့ကိုချိုးဖဲ့တယ်လေကအဲ့လောက်ပြင်းတယ်ဖះတခင်ကြွလာခြင်းလေကအဲ့လောက်ပြင်းတယ်တောင်နေတောင်ထိတ်တွေကိုခွဲပလိုက်တယ်ကြောက်တွေကိုချိုးဖဲ့လိုက်တယ်ဖယားရဲ့တကိုးတော်ကအဲ့ဓာတွေလုံနိုင်တယ်အေလိယကိုပြတယ်နောက်အဲ့ဒီထဲမှာလည်းဖယားမရှိဘူးတဲ့မရှိသေးဘူးနောက်မြင်းကလေးလုံတယ်မြင်းကလေးလုံတယ်တခါတလေကျမတို့တဘာဝဘေးအန်ဒီရတွေနဲ့ကြုံရတာလေဖယားတခင်သောတာထွက်နေလို့မဟုတ်ဘူးအဲ့ဒါဖယားတခင်ကြွလာတာအဲ့ငလင်ထဲမှာလူတွေကနော်ပိုင်ပါသွားမယ်တောင်ထိတ်တွေကွဲခြင်းချောက်တွေကိုချိုးဖွဲ့တဲ့အချိန်မှာအဲ့ဒီမှာလူတွေပိုင်ပါသွားမယ်အဲ့ဒါဖခင်ကြွလာတာအာမင်သူနဲ့သူဆက်ပြီးအလုံးလုံးမဲ့လူတွေရှိကိုဖခင်ကြွလာတာဟာလေလုယာတခါတလေချမတို့ကဖခင်တခင်ရက်ဆက်တယ်ဖခင်တခင်ဒေါရထွက်နေပြီလားမသိဘူးမြင်းကလေးနေလို့တယ်မှန်တယ်တချို့အချိန်တွေမှာဖခင်ဒေါရထွက်တယ်ဒါမဲ့အချိန်တိုင်းမဟုတ်ဘူးတချို့ငလင်တွေကဖះရောက်လာတာအတင်းတော်တွေထဲကိုရောက်လာတာအာမင်မောလို့ပြောနေတဲ့လူတွေရဲ့တက်တာတွေကိုဖះကရောက်လာတာဖြစ်တယ်အာမင်ကိုရောနဲ့ဆက်သွားမယ်ဘလို့အချိန်တွေပဲရှိပါစေဘာပဲမကောင်းပါစေစီးပွားရေးပဲမကောင်းပါစေအချိန်တွေပဲမကောင်းပါစေဒီနေ့ကိုရောနဲ့ဆက်သွားမယ်ဆိုတဲ့သူတွေရှိကိုဖះကကြွလာတာအဲ့လိုမဆာငတ်တဲ့လူတွေအတွက်ကတော့အဲ့ဒါဘေးအန္တရာယ်။တဘာဝဘေးအန္တရာယ်။ဆာငတ်တဲ့လူတွေအတွက်ကတော့ဖယားတခင်ကြွလာခြင်းဖြစ်တယ်။အဲ့ဒီမြင်းကလေးလှုပ်ခြင်းမှလည်းဖယားကမရှိသေးဘူး။နော်အဲ့ဒီမြေလှုပ်ခြင်းရဲ့နောက်မှာမီးပြန်ရောက်လာ။အဲ့မှာလည်းဖယားမရှိသေးဘူး။မေဖယားကနောက်ဆုံးမှာမီးအနောက်မှာဖြင်းညင်းတော့အတန်ရှိ၏။အဲ့ဒီအတန်ကြားတဲ့ခါမှာအေလိယကဝတ်လုံနဲ့မျက်နာကိုဝတ်လုံနဲ့ဖုံးအုပ်လျက်ထွက်၍ဥမင်ဝါနဲ့ရပ်နေ၏ဖယားတခင်ကြွလာတာကိုမကြည့်ချင်ဘူးတော့အေလိယလည်းတကယ်တော့သူကြည့်ရမှာဖြင်းညင်းတဲ့တန်အေလိယဟယ်လိုဂုဒ်မော်နင်းဖယားတခင်နှုတ်ဆက်တယ်ဂုဒ်အာဖတာနူးနှုတ်ဆက်တဲ့ခါမှာအေလိယကငါထွက်လာခဲ့မင်းရှိမှငါပြက်လျှောက်ပြမယ်လို့ပြောတာကိုမကြည့်ချင်ဘူးမျက်နှာအဝတ်နဲ့အုပ်ပြီးထွက်လာပြောချင်တာကအေလိယဘာမှမလုပ်ချင်တော့ဘာမှလာမပြနဲ့ဘာမှမလုပ်ချင်တော့အဲ့လိုလူတွေကတော့ဆက်လုပ်ဖို့မရှိတော့အေလိယလုံးဝခတ်တည်တည်ပဲနော်ထွက်လာခဲ့မင်းရှိမှငါလျှောက်သွားမယ်လို့ပြောတာကိုမကြည့်ချင်ဘူးဖယားတခင်လျှောက်သွားတာကမကြည့်ချင်ဘူးဖြင်းညင်းတဲ့အတန်ကြားတဲ့ခါကျမှဂူဝါကိုထွက်လာပြီးတော့မျက်နှာကိုလည်းအဝတ်နဲ့ပတ်ထားဘာမှမမြင်အောင်တနည်းအားဖြင့်အေလိယကဒီနေ့အဲ့ဒီလေပြင်းနေတောင်ကိုခွဲတဲ့လေဆိုတာတော်ယုံတန်ယုံလေမဟုတ်ဘူးကြောက်တွေကိုခြေမွှားတဲ့လေဆိုတာတော်ယုံတန်ယုံလေပြင်းအားမဟုတ်မုန်တိုင်းကနော်တကယ်ကြီးမားတဲ့ဆိုင်ကလုန်းတိုင်ဖုန်းတွေထက်တာတဲ့မုန်တိုင်းဖြစ်တယ်အဲ့ဒါကဒါမဲ့အေလိယကအဝတ်နဲ့ပတ်ပြီးပြောထွက်လာအဲ့တော့ဖခင်ကတိသွားပြီအေလိယထွက်လာတဲ့ပုံစံကိုကြည့်ပြီးထွက်တိသွားတယ်။ငကိုတော့ကတော့အေလိယစိတ်သက်ကြပြီးပြောတယ်ပေါ့လေနော်။ကိုတော့တော်ပြီကျွန်တော်မလုပ်တော့ကျွန်တော်ကိုတော့ဘက်မှာစိတ်အားကြီးမိလို့အခုကျွန်တော်ကိုလိုက်တတ်နေကြပြီ။ကျွန်တော်သေခိုင်းလိုက်ပါ။အဲ့လိုပြောတော့ကတော့ပြန်များစိတ်လေလာမလားပေါ့လေနော်။စိတ်လဲလာမလားပေါ့ဖခင်ဘက်ကိုပြန်ပြီးစိတ်လဲလာမလားဆိုပြီးတော့ဖခင်ကလာပြီးတော့မျိုးမျိုးကြွလာ။ဒါပေမဲ့အေလိယကနောက်ဆုံးအဝတ်နဲ့မျက်နှာကိုဖုံးပြီးထွက်ပြလိုက်တယ်ပြီးတော့ဘာမှမမြင်ချင်တော့ဘူးဆိုပြီးတော့အဲ့နဲ့ဖခင်ကပြောတယ်။ Okay အဲ့လိုဆိုရင်လဲဟာဇီလာကိုရှုရိဘီနီယာမှာဗိသိက်ယေဟုကိုနော်ဗိသိက်ပြီးအေလိရှေကိုဗိသိက်ပါမင်းရဲ့ကိုစား။အေလိရှေကတော့ဘယ်တော့မှတော်ပြီလို့မပြော။ Hallelujah အေလိယရဲ့ဗိသိက်နဆနဲ့နဆအလုံးလုံးတဲ့အေလိရှေကိုဖခင်ကနောက်ဆုံးမှပေါ်ထွက်စေတယ်။အာမင်။အေလိရှေမျိုးဆက်တွေနဆအလုံးလုံးမယ်။အာမင်။
Elia located man at Chuaro Nasa. Bedoma Mayatamu. A song tea and lome. Bedu Pio Pio Lome. Bedu a Pio Pio. Beduga Macom Pio Pio Lome Sure a Puego. Payaga Portrasida. Chenote out here, Chenote out hello. Nakaram Pio Elia, Payagali. Mabioji Montegero. Elia, two tea out here who did two over two special Payagin Pia. Naku and Pesha Piam, eh? Naku and Pesha Piam. Nga lo me lo ma bi. Tani ya bi payatikin lo me lo ma bi de wu. Payatikin lo me lo di ma dim pi doara ma ho bu. Kovet ka pi lo payat lo lo me ha pi doara ma ho bu. Si bo yi chak di lo payat lo lo me ha pi doara ma ho bu. Amen? Ting lo piok doa lo payatikin nga ting o lo ma bi na ino ra ma ho. Amen? Ting be ma ma alo shao ma ya ro lo ting alo. Then to a payard again, then to a logo, be kind like I'm she. Amen. And all payard again, I sell low ome. Tinet to sell low ome. Payaga bedoma, thing on matado. Tinet to low sell low ome. Ilia Toby. Toby's okay, mint Toby's so long. Now so long up your aroma. Eh, Hazila done and Lodelu, Yehuda lame. Yehu done it, Lodelu. Elisha Talim. Dine Payad King are two lune a yenzo, a low loach in a payapied. Prophet at low loach in a payapied. Prophet at low loach yago, prophet never low loach in a. Hello. Dine payadake, a low low me yago, dine chano do tatama. Yatta melu mohobe, satuame lupche bolo. Satuame lupche bolo. Kabau jankani tonze and yena satona salima pare chaoyama. To the bredri, you tago puamili. Na kaya roke a jinjango, payadakindi, pero mubi hu yelaga. Taura piadi, a chado tago, tayue, pero mu, se hu yelaga, solia, to tago, yota, a mipi, meli, yota. Piari, you buy on pide, a yan chide. Piari, you buy on. Ame, you buy on togo, mianzide. Imadama chimare. Ero, Akuria, Babiole, Sugabaujan, Tonsa Kune, and yes, Sakuna Sema. Chilore, a messia lavide. Kainja, do go tie you the zone to Kuro, Twinero, Chapiazo. Soro tie the zone to Kukaisabi, who Piojazo. Todo Pulin, Tui, a medodi, a bedo near Jamigo. Chichazo, who a chinchin pure so chai. Yota go pure, whom I a messia lavi. Naro do go tapiro, twin the Kukuma chalime. Naro elo low in two aim at Pisum, Lama Pisum, Naro Chicha Tirabo Yotaga Tanare Yotaga Twine Tru Chalide Twine Machajam Nupian Twalare Chum Pietware Yota ye Name Guga Taiwi Piba Pedoma Mayadamu Taiwi Piba Taiwi Lo Ome Taiwi Lo Ome Taiwe lo ome, hallelujah. Taiwe be ome. Amen. Eddie Taiwe lochene lugoma toabi doka pira. Be yamle. Throshima polare chima droga ucha binibi. Droga be wo binibi, Eddie Lushema. Droga Eddie Lugo ucha bi. Oh, yote baby or be wo be aya along droga, a yote baby toabi. Erika Mama Troa, Yota Mantir. Taiwe Piba, Taiwe Lome Sure, Tune Payaga, Eddie Lupedoma Sojonzi. Hallelujah. Chumawa Yautuare, Mjolinche Mere Chinego Yautuare. Dame Payaga Tugo Masonzi. Babirole, Goro, Di Boa Machino, Boa Masonia Bukuro, Taiwe Piba. Chumawa Yautuabi, Mjolinche Mashiro, a Pelematibu, Keme to Lemishibu. Jabao came to the polar, body palming ma. Eradi lemaka. Amen. Body palming ma, she are lojina maho, payashi are lojina. Amen. Hey, Ludigaro
င်းကိုကူညီတလို့လို့နဲ့ညီကူတဲ့လူတွေရှိတယ်နော်ကူညီတလို့လို့ပဲကျွန်မပြောပြချင်တယ်လူတွေရှိရနေဘယ်တော့မှလာမှာမဟုတ်ဟာလေလုယာဖယားကယောသတ်ကိုဟုတ်ဟုတ်တယ်ယောသတ်ကိုဒီနေ့ဖယားကသူ့ရဲ့အသက်တာထဲမှာညီကိုတွေကပြောတယ်ဒီကောင်ငါတို့လှုပ်လိုက်ဒီကောင်ဘာဖြစ်မလဲကြည့်ကြသေးရပါဟာငါတို့ online မှာရှက်ခွဲလိုက်ရင်ဒီကောင်ဘာဖြစ်လာမလဲကြည်ကြသေးရပါငါတို့ online မှာ wine sale လိုက်ရင်ဒီအဖွက်တွေကိုလူတွေချစ်နွားမှာပါဘယ်သူမှတော့မှဘာဖက်လို့မှာမဟုတ်ကြိုက်တာလုပ်လို့ရတယ်ဒါမဲ့ဖယားနဲ့ထပ်၍လှုပ်ချင်တယ်ဘယ်တော့မှမရတတ်ဘူးဘယ်တော့မှမရတတ်ဘူးဖယားနဲ့ဘယ်တော့မှမရတတ်ဘူးဆိုတဲ့သူဘယ်တော့မှနောက်မချသွားဘူးဘယ်တော့မှမပြောက်သွားဘူးဖယားကအဲ့ဒီလူနဲ့အတူလှုပ်လှုပ်တယ်အဲ့ဒီလူတွေကိုရှာနေတာဖြစ်တယ်ဟာလေလုယာဟေးလူတွေပြောက်သွားပြီလို့ထင်ထင်မယ်သူ့ဖယားသိသွားပြီလို့ထင်ထင်မယ်ကျွန်ဘွားကိုရောက်သွားမျောလင့်ချက်မရှိဘူးဒါမဲ့ယောသတ်ကငါကျွန်ဘွားရောက်သွားမှာငါဖယားပဲဒီကငါဖယားကိုငါဘယ်တော့မှမပြစ်မှာဒီမဲ့ငါဖရားပဲကိုတော့ဒီဘဝနဲ့မဟုတ်ကိုတော့ထပ်၍ပေးပါကျွန်တော်ထပ်၍ပေးပါထပ်၍ကိုတော့ပေးပါကျွန်တော်စိတ်တက်မကြဘူးကျွန်မကရောက်တော့သူများနိုင်ခံရတယ်သူများပြောဆိုခံရတယ်သူများလုပ်ကိုလုပ်ရတယ်ဒါမဲ့ကျွန်တော်စိတ်တက်မကြဘူးထပ်၍ပေးပါဒီလောက်နဲ့မရသေးဘူးကျွန်တော်ဘဝမှာဒီလောက်နဲ့လာမဆန်းနဲ့အကိုတွေဒီလောက်နဲ့လာစိတ်မခေါ်နဲ့အဲ့လိုပဲယူလိုက်မယ်ဟာလေလုယာပြောက်ွယ်စီချင်တဲ့သူတွေကိုဟာဟာဟာလူကြီးပေးလိုက်ပါအာမင်အဲ့တော့ထပ်၍ပေးပါထပ်၍ပေးပါဆိုတဲ့အတိုင်းပဲထပ်၍ဖခင်ကသူ့ကိုထောင်ထဲပို့လိုက်တယ်ဟာအဲ့လောက်ပဲလားအဲ့လောက်လဲထပ်၍လှုပ်ချင်နေတဲ့လူကထောင်လဲသူ့ကိုချင်းချောက်လို့မရကျွံဘဝကလည်းသူ့ကိုချင်းချောက်လို့မရသားစီးလို့မရထပ်၍လှုပ်အောင်ပါပဲထပ်၍လှုပ်အောင်ပါပဲအာမင်ထပ်၍လှုပ်အောင်မယ်ယာကုပ်ကလာဘန်ရှီကနေရပြီးပြီပဲမီလီယံနဲ့ချီဘီလီယံနဲ့ချီသူရပြီးပြီပဲဒါမဲ့မရသေးဘူးထပ်၍ပေးကိုတော့ရအောင်နှစ်ပန်းလုံးနဲ့ဟေး तू အဲ့လောက်စ조사ပန်းစား조사ရမယ့်အချိန်နေမဟုတ်တော့ဘူး तू မှရှိသွားပြီအရင်လိုဘာမှမရှိပဲကြောက်ခဲခေါင်းအောင်ရတဲ့ဘဝမဟုတ်တော့ဘူးအခုကဒါမဲ့အခုအချိန်နေမှာလဲ तू မှရှိသေးမရသေးဘူးကိုတော့ထပ်၍ကောင်းချီးပေးထွေကောင်းကြီးပဲဒီလောက်နဲ့ပဲမရက်တတ်ဘူးယောယာကုပ်ဆိုတာဒီလောက်နဲ့ရက်တတ်သွားမယ်ပုံကောမဟုတ်ဘူးအာမင်တခါတခါလာနှစ်ပန်းလုံးယုံနဲ့ရက်တတ်သွားမယ်လူမဟုတ်ဘူးအာမင်တမနစ်နှစ်မိနစ်လာပြီးတော့ဖယားနဲ့အချိန်ယူယုံနဲ့ရက်တတ်သွားမယ်သူမဟုတ်ဘူးပေါင်းချန်ချိုးလိုက်ပြီးတသက်လုံးထောနဲ့ထောနဲ့ဖြစ်သွားပြီမဲ့ဘယ်တော့မှမရက်တတ်ဘူးအဲ့လိုမျိုး तू ကဖယားဘက်မှာစိတ်အားကြီးခဲ့လို့ तू ရဲ့ตาโยตะกะဒီနေ့ဖယားဘက်မှာထပ်၍လုံမယ်ဘယ်တော့မှစိတ်မလျှော့အာမင်ဘယ်တော့မှငါတို့အရှုံးမပေးဘူးဘယ်တော့မှငါတို့မလျှော့လိုက်ဘူးထပ်တိုးပြီးတော့လှုပ်ဆောင်မယ်ထပ်တိုးပြီးတော့လှုပ်ဆောင်မယ်ဖယားဘက်မှာထပ်တိုးပြီးတော့ကျွန်တော်တို့ဆာငတ်မယ်အာမင်အဲ့ဒီလူကသူများနိုင်ငံမှာထိတ်ဆုံးနဲ့ထိုက်တာနဲ့လူဖြစ်တယ်သူများနိုင်ငံမှာဘယ်သူကထိတ်ဆုံးနဲ့ထိုက်တာမလဲဘဒူကထိတ်ဆုံးနဲ့ထိုက်တယ်မလဲထိုက်၍လုံးမဲ့သူထိုက်၍ပေးပါကိုတော့ထိုက်၍ပေးပါကိုတော့ထိုက်၍လုံးမဲ့အာမင်အဲ့လိုလူကပဲဖခင်နဲ့တာပြီးထိုက်တန်တာမောရှိကကိုတော့မပိုင်ဘဲမှမတော်အောင်ကိုတော့ကျွန်တော်ကိုပြပါသေမယ်ဆိုရင်လည်းကိုတော့ပြပါကိုတော့မျက်နာပြပါတောင်းဆိုအယံကိုမောရှိလည်းထိုက်၍ပေးပါဖွဲ့ပဲထိုက်၍ပေးပါဖွဲ့ပဲဘယ်တော့မှမရတတ်ဘုရားကရတတ်လိုက်ရတယ်မောရှိကိုရလိုက်တော့ဘာမဟုတ်တဲ့အပြစ်လေးနဲ့မင်းတို့ငါ့ကိုမထီမဲ့မြင်ပြူတယ်လေဆိုတော့အကြောင်းပြချက်နဲ့တောင်ပေါ်ကနေလာခေါ်သွားတယ်မောရှိကိုဒါမှမဟုတ်မောရှိလုံးဝစိတ်မလျှော့ဘူးကိုတော့ဣတီလာလူတွေနော်ဘလောက်ပဲဆိုးဆိုးဘလောက်ဒုက္ခပေးပေးလုံးဝလက်မလျှော့မောရှိလုံးဝလက်မလျှော့ဝါစိတ်ဓာတ်မကြောင်ဖယားတခင်ကျွန်တော်ကိုတတ်လိုက်တော့ဆိုတာမျိုးမရှိဘူးကျွန်တော်မလုပ်တော့ဘူးတော့ပြီ retire ယူတော့မယ်ကျွန်တော်ဘယ်တော့မှမလုပ်အဲ့တော့
ဖယားကမောရှိကိုလာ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 မင်းတရတော့မယ်မင်းမမိသေးလားဟိုးတော့ငါ့ကိုလေသူများရှိမှမထီမဲ့မြင်ပြူကြောက်ကိုတခါပဲနေနှုတ်နဲ့မာထားလို့ပြောတော့ဒုံးနဲ့နှခါရိုက်လိုက်တယ်လေတိလားအဲ့ဒါအေးမယူလဲရတယ်တကယ်တော့ဖေဟာအကြောင်းပြချက်ပေးတာမောရှိထိုက်ရွတ်လုံအောင်မဲ့ဆိုတာကြီးပဲဘာဖြစ်လို့လဲသိလားမောရှိပဲစိတ်အားကြီးလာပြီးဆိုယောရှုကပို့ဆိုးနေတာဝါးအာမင်ယောရှုဘာမဆိုလုံးမဲ့သူ့ထက်ပို့စိတ်အားကြီးတယ်ဟေးတဲတော်တဲ့ဝင်ပြီးဖေဟာနဲ့အချင်းယူကိုးကွယ်တာလားယောရှုကမောရှိထွက်သွားပြီးယောရှုကကိုးကွယ်နေတော့မဲ့ဘေးရလေမောရှိပဲဖယားနဲ့လုံးဝစိတ်အားကြီးနေတာလားမဟုတ်ယောရှုကပို့ဆိုးနေတာပို့ဆိုးတဲ့လူတွေကဟိုမှာတက်လာပြီပို့ဆိုးတဲ့လူကတက်လာပြီအဲ့တော့မောရှိနင်ကအောင်မထီမဲ့မြင်ပြုတ်သားတဲ့အတွက်ကြောင့်မင်းအခုလာခဲလိုက်ကိုရောကလည်းအဲ့ဒါဘာမှလည်းဟုတ်တာလည်းမဟုတ်ဘဲနဲ့မင်းဘာမှပြောနေဟိုမှာတွေ့လာယောရှုဘလောက်စိတ်အားကြီးလဲမင်းရှိနေသူဘာမှလုံးလို့မရအဲ့တော့မင်းသွားပြီးမှရအဲ့တော့ယောရှုတွေနေရာပေးမယ်ဟာလေလုယာဟာလေလုယာယောရှုမျိုးဆက်တဲ့ဒီမှာဘယ်နှယောက်ပါလဲယောသမျိုးဆက်တဲ့ဒီမှာဘယ်နှယောက်ပါလဲအဲ့ဒီဘိတ်သိမ့်နဲ့ကျမတို့အလုံးလုံးမဲ့သူတွေဖြစ်တယ်အဲ့ဒီဘိတ်သိမ့်တွေနဲ့ဒီခေတ်ကိုဥဆောင်မဲ့သူတွေဖြစ်တယ်ဟာလေလုယာအဲ့တော့ယောရှုကပြောတယ်ဤစီပဲမောရှိဘလောက်စိတ်အားကြီးကြီးသူထက်တောင်စိတ်အားကြီးတယ်ယောရှုကမောရှိရဲ့နေရာကိုပေးကျင်အောင်စိတ်အားကြီးတယ်ကိုတော်လုံးမယ်ဘာ complain မှမရှိဘူးတရှိုးဖွဲ့မှာထဲ့တယ်လူတွေမြောက်များစွာကမဖြစ်နိုင်ဘူးပြောနေတဲ့အချိန်မှာယောရှုကအခုတက်သိမ့်အောင်အခုရတယ် hallelujah အခုတက်သိမ့်ရင်အောင်အခုရတယ်ဘာဖြစ်လို့လဲဖခင်ကအဲ့လိုပဲပြောထားတာဖခင်ကအဲ့ဒီပြီကိုမင်းတို့ပေးမယ်ဖခင်ကပေးမယ်ဆိုတဲ့အတွက်ကြောင့်အခုသွားသိမ့်အောင်အခုရမယ်ဖယားစကားအပေါ်မှာအပြည့်ဝသူလုပ်တယ်အာမင်ယောရှုနဲ့ကာလက်ဆိုတာအလကားနေရင်နှစ်ယောက်တည်းချန်နေတာမဟုတ်ဘူးကာလက်အသက်80ကျော်မှ give me this mountain လှုပ်ချင်နေတော့မယ်အဲ့ဒီလူတွေကဘယ်တော့မှယက်တတ်မဲ့လူတွေမဟုတ်ဘူးအာမင်ယောရှုမျိုးဆက်တွေယောသတ်တွေဘယ်တော့မှယက်တတ်မဲ့လူတွေမဟုတ်ဘူးယောသတ်ကနောက်ဆုံးဘလောက်ထိတောင်သူ့အယိုးထိတောင်မှ तू ကငါအယိုးကိုအဲ့ဒီခါနံပီပြန်ယူသွားမထားခဲနဲ့ဆက်ပြီးယူသွားအာမင်ဆက်ပြီးယူသွားရမယ်တည်သွားမင်းတို့သွားရင်ငါ့ကိုလုံးဝမထားခဲနဲ့ဖယားတခင်စကားကိုအပြည့်ဝရောအယိုးထိတော်မှနာခမို့ ready ပဲအာမင်ကျမတို့ရောဗဇက်ကပဲလားဖယားအတွက်ဘာမဆိုစက်ကမယ်ဘာညာပြောလိုက်ရင်တော့ဟိုဟာလေးဟိုဟာဟိုညီမဆန်းနဝန်ခွဲရအဖွားဆက်သုံးဝန်ခွဲရအတော်45ဝန်ခွဲရလေအဲ့လိုပြောလို့ဦးလေး83ဝန်ခွဲရလေကျွန်တော်တဘောမတူဘူးအမှုတော်ဆောင်ဖို့အဲ့ဒီခါကျတော့ဘယ်ကဦးလေးတွေဘယ်ကအတော်အဖွား83ဝန်ခွဲတို့ပေါ်လာလဲမသိhallelujah ငါတို့ကယောသတ်လိုပဲတင်တော်အယိုးအထိဒီတိုင်းမနေဘူးငါတို့အယိုးထဲကကိုကဒီနေ့ဖယားသခင်ထားရွယ်ပေးပါအာမင်အယိုးဖြစ်သွားလို့ဒီတိုင်းပဲဖြစ်သွားမယ်မထင်နဲ့အယိုးတွေဆွေးသွားမယ်အထဲမှာမပါဘူးကျွန်တော်တို့အယိုးထဲကကဖယားသခင်ထတ်လို့ပါထတ်လို့ပါဘယ်တော့မှစိတ်သက်မချမဲ့သူတွေဖြစ်တယ်အာမင် hallelujahအာဗြဟံအသက်တရာကြော်သွားပြီဖခင်ကတားပေးမယ်ဆိုတဲ့ဟောက်စိတ်ယုံနေတော့မယ်ဟေးကလေးတွေအများကြီးအမေရေဟေးကလေးတွေအများကြီးအဖေတယောက်နဲ့တယောက်ခေါ်နေကြတာဘေးရလူတွေဖြစ်နေကြပြီဒီနေ့ဘေးရလူတွေဒီလိုလုပ်ပြီးဒီလိုပဲကြိုက်တယ်လို့လုပ်ပါစီအသက်တရာကြော်သွားရင်လည်းဆက်ပြောအဲ့ဒါကိုယုံနေတော့မယ်အယိုးတွေကယုံတာပါဇက်ကယုံတာမဟုတ်ဘူးအယိုးတွေကယုံတာဒီနေ့ယောသတ်အယိုးတွေကနေပြီးတော့ထပ်ရွေပေးပါကိုတော့မရက်တန်သေးဘူးအယိုးဖြစ်သွားရင်တော့ဆက်သွားအောင်မယ်မင်းတို့ငါအယိုးထားခဲ့ဖို့မစဉ်းစားနဲ့ငါအယိုးကိုတည့်သွားရမယ်ငါကအယိုးဖြစ်သွားရင်လည်းဒီမှာနေခဲ့မယ်လို့မဟုတ်ဘူးငါကဖယားပြောတဲ့နေရာဆက်သွားမယ်ဆက်လုံမယ်ဆက်လုံမယ်အယိုးဖြစ်သွားရင်လည်းဆက်လုံမယ်အေလိရှေအယိုးဖြစ်သွားရင်လည်းလောကဆက်လုံသေးတယ်
အဲ့ဒါကိုအေလိရှဲလို့ခေါ်တယ်အေလိရှဲအယိုးနဲ့ထိတာလူတယောက်ကဗာလဲမတေဖြစ်ဘူးပြန်ရှင်လာတယ်အာမင်ဟာလေလုယာနမိတ်လက္ခဏာကအယိုးဆွေးနော်မအဲ့ဒီအယိုးတဲ့မှာဟေးငါတို့အယိုးထိနမိတ်လက္ခဏာလုံးမယ်ငါတို့အယိုးထိငါတို့ကဒါမဲ့ခက်တာငါတို့ကအခုအယိုးထိသွားမှာမဟုတ်ငါတို့ကရက်ချာပါမှာအာမင်ဟာလေလုယာငါတို့ကအယိုးဆွေးပြီးတော့နေရမယ်သူတွေမဟုတ်အာမင်အာမင်အဲ့တော့ယောရှုမျိုးဆက်တွေယောသတ်မျိုးဆက်တွေအီလိရှဲမျိုးဆက်တွေဟယ်လိုရိုက်ဆာအာမင်အာမင်ဒီနေ့ကျမတို့ယောရှုတွေနော်ဒီနေ့ကျမတို့အသက်တာထဲမှာနေဖယားတခင်ဘာလုပ်မလဲဖယားတခင်ဘယ်လိုလုပ်မလဲအဲ့ဒီရာသွက်စိတ်အားချနေတာဘယ်တော့မှမရတတ်ဘူးဘယ်တော့မှမရတတ်ဘူးဘယ်တော့မှမရတတ်ဘူးငါနဲ့ငါအိမ်သူအိမ်သားဖြစ်ရင်ခေါရဖျောက်ပဲကိုကိုရမယ်ဟာဘရဖျားဘဲကိုပေတော်မမရတတ်မှုအာမင်ယောရှုနဲ့ကလည်းကလည်းအသက်80ကျော်ပြီအနားယူပါလား give me this mountain အာမင်ထ ảy ၍လိုချင်သေးတယ်ထ ảy ၍ပေးပါအောင်ကိုတော်ထ ảy ၍လှုပ်ချင်သေးတယ်ထ ảy ၍လှုပ်ခိုင်းပါအောင်ကိုတော်အာမင်အေလိယာကတော်ပြီလို့ပြောလိုက်လို့ရသွားတဲ့အေလိရှဲကတေတာတေသွားတာအယိုးကဆက်အလုပ်လုပ်တော့မယ်အယိုးတိဒီနေ့ကျမတို့ကကိုယ်တော်မှမသေးသေးဘူး။တော်ပြီ။အတက်တော်မှမကြည့်သေးဘူး။လက်ကလျှော့ချင်နေပြီ။ဘလို့လုပ်ပြီးတော့ဖရာတခင်တင့်ကိုပေးလို့ရမလဲ။ဘလို့လုပ်ပြီးတော့သွားလို့ရမလဲ။ဘလို့လုပ်ပြီးတော့ဆက်သွားလို့ရမလဲ။ဘလို့လုပ်ပြီးတော့ပြေဆုံးခြင်းတွေကိုတင့်အတက်တာထဲမှာမြင်ရမှာလဲ။အာမင်။ဒီနေ့လူတွေကပဲယွေနေမယ်ဖရာကပဲတော့မှမယွေ။အချင်းတွေကပဲယွေနေမယ်ကာလနေရက်တွေကပဲယွေနေမယ်။ဒီနေ့ဖယားတခင်ဘယ်တော့မှမယွေကျမတို့ကကာလယွေလိုက်ယွေရမယ်လူတွေမဟုတ်ကာလယွေလိုက်ယွေရမယ်လူတွေမဟုတ်နေဖယားစကားကယွေလို့ပြောရင်လိုက်ယွေရမယ်လူတွေဖယားကလှုပ်လို့ပြောရင်လှုပ်ရမယ်သူတွေဖယားကလှုပ်အောင်မယ်ပေးအောင်မယ်လို့ပြောနေသေးတွေဟိုးထပ်ယွေပေးပါမောမောကျမတို့ကထပ်ယွေအော်ရမယ်သူတွေဖြစ်တယ်အာမင်ဒီနေ့ဖျားเจ้าတွေရောက်လာဖို့လူတွေကိုကန့်တချက်တွေမြောက်များစွာရှိတယ်။အဲ့ဒီကန့်တချက်တွေနဲ့လူတွေကလည်းကြည်နပ်နေတဲ့အိမ်မှာ online ကနေပဲကြည့်မယ်။ online ကနေပဲ။ကျမပြောပြချင်တယ်။ကျမတို့ခံစားရရှိတဲ့ကောင်းချီးမင်္ဂလာ online ကနေပြောပြပါမယ်။ online ကနေပဲခံစားလိုက်ပါ။အာမင်။ hallelujah ။ဖျားမျက်မှောက်တော်ကိုတွားပါ။ဖျားတင့်အတွက်စကားရှိတယ်။အာမင်။ဖျားနဲ့နှပတ်လုံးမှာအာမင်အွန်လိုင်းပဲဆွဲလန်းနေရမယ်အသက်အရွယ်မရောက်သေးဘူးကျမတို့အဲဆိုအဲ့ဒီအသက်အရွယ်က TV ရှေ့မှာထိုင်ရမယ်အသက်အရွယ်ကအသက်80လား No ဘယ်အချိန်ပြပြဆက်ရွယ်လို့အောင်မယ်ငါတို့ကတော့ဆက်ရွယ်လို့အောင်မယ် Hallelujah TV ရှေ့မှာထိုင်ကြည့်ရမယ်အရွယ်ငါတို့ဘယ်တော့မှမရောက်ဘူးငါတို့ကကိုယ်တိုင်လုပ်ရမယ်အရွယ်ပဲဖြစ်တယ်ငါတို့ကိုယ်တိုင်လုပ်မယ်ကိုယ်တိုင်ပါဝင်မယ်ကိုယ်တိုင်ဆက်လုပ်အောင်မယ်ထပ်ရွေးပေးပါထပ်ရွေးပေးပါတိုးရွေးလုပ်အောင်မယ်အာမင်မရတတ်မှုဘယ်တော့မှမရတတ်မှုပြောကြည့်အောင်ဘယ်တော့မှမရတတ်မှုကျမတို့ယောရှုဗိတ်သိက်ယောရှုမျိုးဆက်ဆိုပြီးတော့ကျမတို့အလုပ်လုပ်ခြင်းယောရှုဘယ်တော့မှမရတတ်မှုမောရှိရှိကလေးကနေတက်ကြွနေတာမောရှိဘယ်တော့ထိုင်မလဲအဲ့ဒါပဲစောင့်နေတာထလှုပ်ဖို့စောင့်နေတာ ready ပဲ are you ready are you ready amen ဒီနေ့ကျမတို့အသက်တာက retire ယူရမယ့်ဘဝမျိုးမဟုတ်ဖယားကဘယ်တော့မှ retire မယူဘူး amen အီလိရှဲကြောက်ပြီးထွက်ပြေးရတဲ့ယေဇဗေလကိုအီလိရှဲခွေးစာကျွေးပလိုက်တယ်ခွေးစာကျွေးမယ်အခါတည်းပြောပလိုက်တယ်အာမင်အီလိရှဲခတ်ဒီဒီပဲဒီနေ့ကျမတို့အယိုးထဲကနေဖယားကိုတောင်းဆိုရအောင်ဘဇက်ကပဲမဟုတ်အယိုးထဲကနေထတ်လုတ်ချင်သေးတယ်ကိုတော့ဒီချိန်ရက်တန်ရမယ့်ချိန်မဟုတ်ဘူးဒီချိန်ကဖယားစကားပြေဆုံးနေတဲ့ချိန်ဒါကြောင့်ငါမရက်တတ်မှုအာမင်ဆာငတ်ချင်းတွေကိုမရက်တတ်မှုဆက်ပြီးပါဝင်နေချင်းတွေကိုမရက်တတ်မှုကျမတို့ဆုံးဖြတ်ဖို့လိုတယ်
Hallelujah. Yeshua ပြောတယ်ငါကြောင့်စိတ်မပြတ်တော့သူဟာမင်္ဂလာရှိတယ်စိတ်ပြတ်နေပြီလားစိတ်ပြတ်နေပြီလားဒီနေ့ကျမတို့စိတ်ပြတ်နေရင်တော့ဘုရားသခင်အဲ့တဲ့နှဆလောက်တင်းကိုစိတ်ပြတ်တယ်အာမင်တင်းစိတ်ပြတ်ရင်တင်းတဲ့တက်ကြွတဲ့လူဘုရားသခင်မြန်မြန်ချီးမြှောက်လိမ့်မယ်မြန်မြန်ချီးမြှောက်လိမ့်မယ်အာမင်အဲ့တော့ဖယားဘက်ကိုအရန်စိတ်အားကြီးတယ်လို့ကိုယ့်အကိုပြောတဲ့အီလိယတောင်မှအီလိရှေကိုအမြင်ကတ်တယ်။နင်ကနောက်တကောက်ကောက်လိုက်မနေနဲ့။နှီးခဲလိုက်တော့နင်ငါဆက်သွားတော့မှာ။အီလိရှေကလည်းတခြားကမပြော။အခုကိုတော့အသက်ရှင်နေတယ်မလား။ကျွန်တော်လည်းအသက်ရှင်နေတယ်။အဲ့တော့လိုက်အောင်ပါပဲ။အာမင်။ဟာလေလုယာ။ဒီနေ့သင်အသက်ရှင်နေလား။အဲ့ဒါကျမတို့ဆက်ပြီးသွားဖို့ဖြစ်တယ်။ဖယားတခင်တင်းကိုစားဖို့ထောက်စားဖို့တောက်ဖို့တဲ့ကိုထောက်ပံ့ပေးတယ်ဒီနေ့ဆက်ပြီးသွားဖို့ဖြစ်တယ်ဆက်ပြီးတော့ကျမတို့သွားဖို့ဖြစ်တယ် hallelujah amen ဆက်ပြီးကျမတို့ဖြစ်ဖို့ဖြစ်တယ်အဲ့ဒီနမိုင်းလက္ခဏာတွေဆက်ပြီးလုပ်ဖို့ဖြစ်တယ်ဘယ်တော့မှမရက်တန်နိုင်နဲ့ amen သင်ကတော်ပြီလို့ပြောလိုက်တာသူများကိုချီးမြှောက်ပါချီးမြှောက်ပါလို့ပြောတာ ਨੇ အတူတူပဲဒီနေ့ဖယားတခင်ကဆက်ပြီးသွားမယ်ဆက်ပြီးလုပ်မယ်ဘာအခက်ခဲပဲရှိပါစေဘလိုမျိုးခြေနေပဲရှိပါစေဘလိုပဲဖြစ်ပါစေဒီရာရကျမတို့သားစီလို့မရနေယောသက်ကိုသားစီလို့မရယာကုပ်ကိုသားစီလို့မရဘယ်နာကျင်ချင်းကမှယာကုပ်ကိုသားစီလို့မရမလွတ်ဘူးလုံးဝမလွတ်ဘူးပေါင်ချမ်းပဲချိုးချိုးလက်ပဲချိုးချိုးနောက်ဆုံးဇက်ချိုးပြီးမသေးသေးရတော့လုံးဝမလွတ်ဘူးအာမင်အဲ့တော့ကြိုက်တာချိုးမလွတ်ဘူးနာနေတာနော်ပြောနေတာမဟုတ်ဂလိထိုးတာမဟုတ်ဘူးနာကျင်ခံစားရတာတသက်လုံးထော့ချိုးဘဝနဲ့နေသွားရတာနာကျင်ရတဲ့အဲ့ဒီအရာနာကျင်ပါစေမလွတ်ဘူးယောသကျွံဖြစ်ပါစေမဟုတ်ဘဲနဲ့ထောင်ပြန်ချပလိုက်တယ်ကျွံကနေထောင်ချတယ်ဆိုကြရတော့သွားပြီလေကျွံလဲဖြစ်သေးတယ်ထောင်လဲဝင်ရမယ်ဆိုရင်တော့အဲ့ရလဲရမှာမဟုတ်ဘူးပကံလဲရမှာမဟုတ်ဘူးထောင်ထဲမှာပို့ဆိုးပြီပေါ့အမေရောတက်ကိုကဘာလဲထိုက်ရွေးပြပါကိုတော့ဘယ်ဘဝရောက်ရောက်စိတ်သာမကြောက်အာမင်ပေါ်တီဖာမိန်းမကိုပြန်တောင်းပန်လိုက်မယ်မရှိဘူး no ပေါ်တီဖာမိန်းမနဲ့ပြန်ညှိလိုက်မယ်မရဘူးမလုပ်ဘူးအဲ့ဒါတွေမလုပ်ဘူးဖယားပဲပြပါကိုတော့ဖယားပဲပြပါဖလားတော်ဝင်ကိုပြောတယ်ကျွန်တော်တတိယပါနော်မိတ်သွားတယ်ဖယားပဲသူ့ကိုပေးတယ်ဟာလေလုယာဖယားပဲသူ့ကိုပေးတယ်တရားကြတော့အိမ်မက်တစ်ခုမဲ့ရောအိမ်မက်လည်းမဲ့ရောဘာအိမ်မက်အဲ့ဒီအိမ်မက်အနဲ့အတိတ်ပဲကိုအိမ်မက်ကိုသူ့ကိုနားလဲစီတယ်အဲ့ဒါတွေမကဘူးဘယ်လိုမျိုး arrangement လုပ်ရမယ်ဆိုတဲ့ဉာဏ်ပညာကိုရတယ်အဲ့ဒီနေ့မှရပြီဘာဖြစ်လဲမသိပါဘူးလို့ပဲရှိနေတော့မှရှိတယ်နန်းတော်ကနေခေါ်လာပြီနန်းတော်ကနေခေါ်လာပြီအဲ့တော့ဘယင်ကပြောတယ်ငါအိမ်မက်ကောပြောနဲ့အတိတ်ပဲငါအိမ်မက်ကောယောသတ်မှာပြောစရာရှိပြီးသားထပ်ပြီးပါလို့ပြောတဲ့လူတွေမှာပြောစရာကရှိပြီးသားပဲအာမင်ဟာလေလုယာရှာဒရက်မေရှက်ဘေဒနီကောမိသမားချပလိုက်မယ်ပြောတယ်။ဟေးငါတို့ဖခင်ကမိသေးကကဲနိုင်တယ်။တကယ်လို့မကဲရင်လည်းမကိစ္စဘူးငါတို့ဘယ်တော့မှမကိုးကွယ်မင်းရုပ်ထူ။ငါတို့ဖခင်ကငါတို့ကိုးကွယ်တဲ့ဖခင်မိသေးကကဲတယ်။မကဲရင်လည်းကိုးကွယ်မယ်အဲ့ဒီဖခင်ကို။အာမင်။ဟာလေလုယာ။ဒန်ယေလကချင်းတိတ်အတွင်းနဲ့ချခံရတယ်။ဘာမှမလဲစုတောင်းတဲ့မှုအဲ့တော့ဆူတောင်းပြီးပဲဝင်သွားတယ်ဆူတောင်းတဲ့အမှုနဲ့ခြင်းတွေအတွင်းနဲ့ဝင်ရတယ်ဆူပဲတောင်းတယ်မနဲ့ကျတော့ဘယင်ကလာအော်တယ်ဒန်ယေလာဆိုတော့ခြင်းတွေအတွင်းနဲ့ကနေခြင်းတွေပဲဝောင်းဆိုများအော်မလားပေါ့လေနော်ဒန်ယေလာကျွန်တော်ရှိပါတယ်ဆိုတော့ဘယင်ကမျက်လုံးပြူးသွားတယ်အာမင်ဘာမှမလဲဆူတောင်းတဲ့အမှုဒီနေ့ဘာမှမလဲဘာကြောင့်ဖန်ခံရလဲဘုရားကြောင့်သွားလို့လေအချိန်မတော်ကြီးကိုဖះချောင်းသွားတာတာမန်ချိန်မမဟုတ်တာအဲ့တော့ဆက်သွားမယ်
ဆက်လှုပ်ခြင်းကပဲတကောဖြစ်စေတယ်ဆက်ပြီးလှုပ်ခြင်းကပဲတကောဖြစ်စေတယ်ဟာလေလုယာဆက်ပြီးနားထောင်ခြင်းကပဲတကောဖြစ်စေတယ်ဆက်ပြီးဆုတောင်းခြင်းကပဲတကောဖြစ်စေတယ်ဆက်ပြီးဆုတောင်းတယ်ဆုတောင်းလို့ခြင်းတွေတွင်နဲ့ချခံရတယ်ခြင်းတွေတွင်နဲ့သွားတဲ့အခါမှာဆုတောင်းတယ်အဲ့တော့ तू ဘာပြောလဲမင်းကိုမင်းဖျားကယ်လာကယ်တယ်တဲ့ကောင်းကင်တမန်နေလာပြီးတော့ရှင်သေးတွေကိုပါဇက်ပိတ်ထားပြီးတယ်အာမင်ဟာလေလုယာအဲ့တော့ငိုတော့ငါကောင်းကင်တမန်နေမြင်ဖူးခြင်းမမြင်ဖူးမရှင်သေးတွေနဲ့ရောက်သွားမှပဲမြင်ဖူးတော့တယ် तू ကမြင်လို့ပြောတာလေမမြင်မဲနဲ့ပြောတာမဟုတ်ဘူးတန်ရေလာကကျွန်တော်ဖျားကားတဲ့ကောင်းကင်တမန်နေလွတ်ပြီးတော့ရှင်သေးတွေရဲ့နှုတ်ကိုပိတ်ထားပြီးတယ် तू မြင်လို့ပြောတာသူအချင်းတွေတွင်တယ်โอเคချဆိုချလိုက်တဲ့ခါမှာကောင်းကင်တမန်တွေကသူ့အရှိကြိုရောက်နေတာချင်းတိပါဇက်တွေကိုပိတ်ထားပြီးတော့ welcome ဆိုပြီးတော့သူ့ကိုကြိုဆိုနေတာ warmly welcome ဆိုပြီးတော့သူအဲ့ကြိုလုံးနေတာ amen hallelujah ချင်းတိတွေနားမလဲငါတို့ပါဇက်ကဘလို့ဖြစ်ပြီးတော့ဖွင့်လို့မရတာဖွင့်ချင်တာခွင့်ခွင့်မပေးဘူးဗျာ။ဘာဖြစ်လို့လဲ။ဟိုမှာမင်းတို့ထက်ပါဇက်ဖွင့်တဲ့တန်ရီလာလာ။တစ်ချိန်လုံးရပါခါရရှဲတဲ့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 ဆူတောင်းနေတဲ့တန်ရီလာလာပြီ။တစ်ချိန်လုံးပါဇက်ဖွင့်နေတာဟောရရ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 ှင်တိတွင်နဲ့ချမယ်ဆိုရင်ဟောရပါခါရစိတ်ကဲတယ်။အာမင်။သူများတွေကြောက်တော့ရင်လဲဟောရပါခါရစိတ်ကဲတယ်။ရေကာစေသူတို့ထပ်ပါဇက်ဖွင့်တဲ့တန်ရီလာလာတော့သူတို့ကပါဇက်ဖွင့်လို့မရတော့အာမင်အဲ့တော့ရှင်သေးတွေကိုကျွန်တော်ဖယားကကောင်းကင်တမန်နေလွတ်ပြီးရှင်သေးပါဇက်တွေကိုပိတ်ခိုင်းထားတယ်အရင်တော့က तू ကတော့ तू အိမ်မှာတကားကိုယေရုရှလင်မြို့ဘက်ကိုဆူတောင်းဆူတောင်းပြင်းပြီးပြီးဘာမှတိတ်ပြီးတော့မထူးချောင်းဒါမဲ့အခုကျတော့ तू ကောင်းကင်တမန်နေကိုမြင်ရတာရှင်သေးတွင်နဲ့ရောက်သွားမှကောင်းကင်တမန်နေမြင်ရအခက်အခဲပြဿနာတွေမကြုံရဘူးလို့မပြောအဲ့ဒီကြားထဲမှာတင်ကောင်းကင်တမန်တွေကိုမြင်ရမယ်နမိတ်လက္ခဏာတွေကိုမြင်ရမယ်အာမင်အဲ့ဒီအခက်အခဲထဲမှာဘုရားရဲ့တကောတော်တွေကိုသင်မြင်ရမယ်ဟာလေလုယာအာမင်အဲ့ဒီအရာတွေကိုမြင်ရမယ်ဒါကြောင့်ငါတို့ကဘယ်တော့မှယက်တန့်သွားမယ့်လူတွေမဟုတ်ဘာဖြစ်လို့မယက်တန့်လဲဘုရားဘယ်တော့မှမယက်တန့်လို့ဖယားဘယ်တော့မှမရက်တက်လို့ငါတို့လည်းမရက်တက်ဘူးအာမင်ဟာလေလုယာကဘာဥပန်းစင်းတော့ကဖယားကနော်ဒီနေ့6ရက်သူအလုတ်လုတ်ပြီး9ရက်မြောက်နေ့မှာနားလို့ရတယ်အဲ့ဒါသူကိုယ်တိုင်လုတ်တဲ့အချိန်အခုကျမတို့ကိုလုတ်ခိုင်းတဲ့အချိန်မှာတော့တခါမှဖယားတကယ်မနာတော့အာမင်ကျမတို့နဲ့အတူဖယားတကယ်အလုတ်လုတ်တဲ့အချိန်မှာဖယားပြခင်ဘယ်တော့မှမနာတော့တရမမသူလို့ ACP မှာဒါတော့ကျမတို့ကဘာဖန်ဆင်းတဲ့အလုပ်လုပ်ခိုင်းတာမဟုတ်ဘူးကဘာဖန်ဆင်းတဲ့လုပ်တာလုပ်ခိုင်းတော်တော်မပြီးနိုင်တော့เนาะကျမတို့ပြီးနိုင်တော့မှာမဟုတ်ဖယားသူ့အနေနဲ့သူလုံးခဏလေးပြီးမဲ့ကိစ္စတယ်ဒါမဲ့ယေရှုတော်ကြောင့်ကျမတို့လုပ်ခွင့်ရတယ်သူရဲ့ကြီးမြတ်တဲ့အရာတွေကိုကျမတို့လုပ်ခွင့်ရတယ်သူရဲ့ကြီးမြတ်တဲ့စကားတွေကိုကျွန်တော်တို့နားထောင်ခွင့်ရတယ်အဲ့တော့ဘာလို့ရက်တက်တော့မှာလဲဖယားတော်မှာသူလှုပ်လိုက်တင်းဆိုလှုပ်ပြီးနားလို့ရတဲ့အခြေအနေကိုမနာဘဲနဲ့ကျမတို့နဲ့အတူလှုပ်လှုပ်နေတယ်။ကျမတို့ကိုဆက်လက်ပြီးစကားပြောနေတယ်။ဖောက်ပြန်တဲ့လူရှိရင်လည်းစကားပြောတယ်၊ရုံမာတဲ့လူရှိရင်လည်းစကားပြောတယ်။ဘယ်သူမျက်နှာမှမထောက်ဘူးဖယားကစကားပြောနေတယ်။အဲ့ဒီစကားတွေကိုပြည့်စုံစေနေတယ်။ဟာလေလုယာ။ဟာလေလုယာ။အဲ့တော့ကျမတို့ကဘာလို့ရမှာလဲ။ကျမ်းစာတစ်ပိုက်မှာဗာပြောထားလဲဆိုရင်နာဟုံအနာဂတိကျမ်းမှာကိုရောကြောင့်တောင်တို့ဒီတုံလုံးလျက်ကုန်းတို့ဒီအေးချိုလျက်ရှေ့တော်၌မြေကြီးနှင့်လောကဓာတ်မှဆ၍လောကသားအပေါင်းတို့ဒီရွေလျက်ရှိကြ၏အဲ့တော့ဖယားရဲ့ရှေ့မှာတောင်တို့ဟာတုံလုံးနေတယ်အငြိမ်မနေရတောင်နေလဲဘယ်တော့မှငြိမ်မှာမဟုတ်ကုန်းတို့အကြီးကျိုးလျက်ရှိတယ်ရှေ့တော်၌မြေကြီးလောကဓာတ်မှဆ၍လောကသားပေါင်းတို့ကရွေ့လျက်ရှိကြတယ်လောကသားဆိုရင်တော့ရွေ့သွားလိမ့်မယ်ရွေ့နေလိမ့်မယ်သ
ူဘဝဘယ်တော့မှတည်ငြိမ်မှာမဟုတ်ဘယ်တော့မှကျမတို့ကတော့ဖယားသားဖြစ်တဲ့အတွက်ကြောင့်ဘယ်တော့မှယွေမှာမဟုတ်ကြောက်ပေါ်မှာတည်နေမှာဖြစ်တယ်ခရစ်တော်တည်းဟူသောကြောက်ပေါ်မှာကျွန်တော်တို့ကိုဖယားကတည်ထားတယ်ဘယ်တော့မှမယွေစေဘူးဟေးတောင်နေပဲအေးပျော်ပျော်ကုန်းနေပဲအေးပျော်ပျော်ကျမတို့ကဘယ်တော့မှမယွေဘူးတောင်နေကတုံလုံးနေတယ်မြေကြီးတွေကအေးပျော်နေတယ်ဘလို့ပဲပျော်နေပါစေကျမတို့ဘယ်တော့မှယွေမှာမဟုတ်ဖယားကပြောတယ်နော်စာလံကျမ်း125အငယ်1မှာထာဝရဘုရားကိုခိုလုံတော့သူတို့မတုံမလုံအစင်မြဲတည်တော့ဇီအောင်တောင်ကဲ့သို့ဖြစ်ကြ යි တောင်တွေကတုံနေမြေကြီးတွေကလှုပ်နေတာကျမတို့ကတော့မတုံမလုံအစင်အမြဲတည်တော့ဇီအောင်တောင်ဟာလေလုယာဒီနေ့ဖယားတခင်ရဲ့ဇီအောင်တောင်ဆိုတဲ့အသင်းတော်ထဲမှာသင်ရှိနေသင်ဘတော်မှာမလုံဘူးမတုံမလုတ်ဘူးပဲတော့မှာဟာလေလုယာအာမင်နေချမတို့အတ္တတာဟာအမြဲတမ်းတည်ဖို့ရန်ဖခင်အာမခံတယ်ဖခင်အာမခံတယ်အမေချမတို့ကအဲ့ဒီမတုံမလုတ်တဲ့ဇီးအောင်တောင်မှာမရှိဘဲနဲ့တခြားတောင်မှာဆိုရင်တော့အဲ့ဒီတောင်တွေကကွဲထွက်သွားမယ်လွင့်ထွက်သွားမယ်တုံလုတ်သွားလိမ့်မယ်လောကမှာမောင်းထိန်တွေအများကြီးရှိတယ်ဘယ်မောင်းထိန်မှာပဲတင်နေရယူထားတယ်ဒီနေ့တောင်နေအားလုံးထဲမှာဇီးအောင်တောင်ကပဲအခိုင်ခန့်ဆုံးဖြစ်တယ်။ဟာလေလုယာ။တောင်နေအားလုံးထဲမှာဇီးအောင်တောင်ကပဲအခိုင်ခန့်ဆုံး။ဖယားကအဲ့ဒီဇီးအောင်တောင်ကိုအသွေးတော်နဲ့ရွေးထားတာ။ဖယားကအဲ့ဒီဇီးအောင်တောင်ကိုကောင်းချီးပေးမှာ။ဖယားကအဲ့ဒီဇီးအောင်တောင်ကိုချီးမြှောက်မှာ။ဖယားကအဲ့ဒီဇီးအောင်တောင်ကိုကောင်းချီးပေးလျက်အံ့ဩဖွယ်ချွေဝှက်ခြင်းနဲ့ဖယားကဖတ်စည်းအောင်မှာဖြစ်တယ်။ဟာလေလုယာ။ဖယားတခင်လွမ်းမိုးစီခြင်းနဲ့မောင်းထိန်တွေရှိတယ်။အဲ့ဒီမောင်းထိန်တွေကိုလွမ်းမိုးစီခြင်းဇီးအောင်တောင်မှာပဲနေပါ။ကြံတဲ့တောင်တွေကိုတင်အားကင်ထားရလိမ့်မယ်။ဇီးအောင်တောင်မှာနေပြီးတော့ကြံတဲ့တောင်အားလုံးကိုတင်ကကြော်လွားရလိမ့်မယ်။အမှုပညာမောင်းထိန်တို့စီးပွားရေးမောင်းထိန်နိုင်ငံရေးမောင်းထိန်တွေအများကြီးရှိတယ်။အဲ့ဒီအရာတွေကိုလွမ်းမိုးခြင်းနဲ့ဆိုရင်တော့အဲ့ဒီအရာတွေအားလုံးထဲမှာအမြင့်ဆုံးတော့ဇီးအောင်တောင်မှာရှိဖို့လိုတယ်။အခိုင်ခန့်ဆုံးသောဇီးအောင်တောင်မှာအရင်ရပ်ပါအဲ့ဒါမှကြံတဲ့တောင်တွေကိုသင်ကလွှမ်းမိုးနိုင်မှာကြံတဲ့တောင်တွေကိုသင်ကကင်ထားနိုင်မှာကြံတဲ့တောင်တွေကိုသင်ကစိုးစားနိုင်မှာကြံတဲ့တောင်တွေကိုသင်ကကြိုက်တယ်လို့လုပ်လို့ရတယ်အေးအဲ့ဒီထက်မြင့်ပြီးအဲ့ဒီထက်ခိုင်ခန့်တဲ့ဇီးအောင်တောင်မှာတော့သင်ရပ်နေဖို့လိုတယ်အဲ့ဒီမှာမရှိဘဲနဲ့တခြားတောင်တွေကိုသင်လွှမ်းမိုးခြင်းနဲ့ဆိုတော့စီးပွားရေးတောင်နိုင်ငံရေးတောင်ပညာရေးတောင်ကြိုက်တဲ့တောင်ကိုသင်ဘာမှလွှမ်းမိုးလို့ရမှာမဟုတ်ဇီးအောင်တောင်မှာပဲနေဇီးအောင်တောင်မှာနေကြံတဲ့တောင်တွေကိုသင်ကင်လုပ်လိမ့်မယ်ကြံတဲ့တောင်တွေကိုသင်ကြိုက်တယ်လို့လုပ်လို့ရတယ်အာမင်ဇီးအောင်တောင်ကမဟုတ်ဘဲနဲ့တော့သင်ကိုဘယ်တောင်ကမှသင်ကိုကြောက်မှာမဟုတ်သင်ဘယ်တောင်ကလာလဲအမှုပညာမောင်းထင်းကလာတာဟုတ်လားအဲ့ဒါတွေကမလွှမ်းမိုးနိုင်တင်ပေတောင်ကလာတယ်ငါဇီးအောင်တောင်ကလာတာကြံတဲ့တောင်အားလုံးကိုငါကြော်လွားဖို့လာတာလွားမိုးဖို့လာတာဟာလေလုယာအာမင်ဇီးအောင်တောင်ကလွယ်ပြီဘုရားသခင်ဒီနေ့ကောင်းချီးပေးမဲ့တောင်မရှိဘူးဇီးအောင်တောင်မှာတင်ရပြီကြံတဲ့တောင်တွေအားလုံးတွိုင်းတင်တွားလို့ဘုရားကကြံတဲ့တောင်တွေလည်းကောင်းချီးပေးလိမ့်မယ်အာမင်ဟာလေလုယာအဲ့တော့ဒီနေ့မှာပြောပြချင်တဲ့အရာကဘာလဲဒီနေ့တင့်ကိုလူတွေကပြောလိမ့်မယ်ကြီးလိုက်ဖျားချောင်းသွားပြီးတော့ဘာရုပ်ပေါက်လာမလဲကြီးလိုက်ဖျားနိုင်ငံတော်မှာပါဝင်ပြီးဘာရုပ်ပေါက်လာမလဲကြီးကြသေးတာပေါ့ကြည့်ထားလိုက်ငါတို့ကဘယ်တော့မှမရက်တတ်ဘူးငါတို့ကဆက်သွားအောင်ပါငါတို့ကဆက်ပြီးလို့အောင်ပါဟေးငါတို့အယောထဲကနေဆက်ပြီးတော့ဖျားကိုတောင်းဆိုအောင်ပါငါတို့ထပ်ရွေးလို့ပါငါတို့အယိုးကိုကဖယားတခင်ထပ်ရွေးပေးပါထပ်ရွေးလုပ်ပါဖယားတခင်ထပ်ရွေးလုပ်ပါဘယ်တော့မှမရက်တမှန်းနဲ့ကိုတော့တင့်ရဲ့အယိုးကဝါအော်နေဖို့လိုတယ်တင့်အယိုးကတော့ထပ်ရွေးလုပ်ချင်သေးတယ်တင့်နှုတ်ကတော့ဟွန်းတော်ပြီမလုပ်နိုင်တော့ဘူးဒီနေ့ကျမအားပေးချင်တယ်ဒီနေ့တင့်ရဲ့အယိုးတွေကနေဖယားကိုအော်ဖို့လိုတယ်ဖယားတခင်ထပ်လုံမယ်ထပ်လုံမယ်ထပ်ပေးပါထပ်ပေးပါထပ်ပေးပါအချိန်နဲ့အားလုံးကိုကြော်ပြီးတော့ကျွန်ုပ်တို့ထပ်ရွေးလုံမယ်အာမင်ဟာလေလုယာအချိန်နဲ့အားလုံးကိုထပ်ပြီးကြော်မယ်ဒီချိန်ထစ်တင်အများကြီးကြော်ဖြတ်လာပြီဒီချိန်ထစ်တင်အများကြီးတင်ကြုံတွေ့ခဲ့ပြီတင်အများကြီးဖြတ်တန်းလာပြီ
shema shite de. E to shite de. Shema chong tui ame sing kwa mune miyong miya swa shite de. Dame chuma no thalo ome. Paya muro miya ma. Hallelujah. Paya ne thaywe chino to chen yu ome. Pe doma me yata mu. Tapiro chino to tuame. Hallelujah. Sakayaon turuwa.